တရားရှင်ဆရာလေးများအမျိုးကောင်းသားအမျိုးကောင်းသမီးတရားချစ်ခင်ယောဂီသူတော်ကောင်းအပေါင်းတို့မင်္ဂလာပါမင်္ဂလာပါကျောင်းတော်မြို့တယင်ကူဝိပဒနာကမ္မထံရိတ်တာ၌32ရက်နှစ်ခြင်းမြောက်စေအတိတ်တံတင်ညာတွင်ကာလတယင်းကိုဝိပဒနာစေအတိတ်တံတရားရှုမှပွားများအာထုတ်လာကြတာတခင်လေးဆိုရင်ဘယ်နေရဲ့မြောက်တဲ့နေပါလဲတခင်လေးယောဂီတော်ကောင်းတို့တရားရှုမှပွားများအာထုလာရာဆယ်ရက်မြောက်တဲ့နေ့ရှိသွားပြီဆယ်ရက်အဋိဌံထားပြီးတော့ဒီဆယ်ရက်အဋိဌံအတွဲမှာမိမိတို့တန္တရာဝိသေယကလွမြောက်တဲ့တတိပဌံဝိပဒနာသစ္စာထိုက်တဲ့တရားတွေကိုရှုမှတ်ပွားများအားထုတ်ကြတဲ့တာဂါရောရှင်များများတိလရှင်ဆရာလေးများမြေဝန္တာအမျိုးကောင်တမီးများဒီနေ့အဋိဌာန်ဝင်လာတာအဋိဌာန်ရဲ့ဆယ်ရဲ့မြောက်တဲ့နေ့ဒီနေ့အဋိဌာန်နာနေပိုင်းနှစ်ကြိမ်ထိုင်ပြီးလို့ဘုန်းကြီးတို့နာနေပိုင်းနှစ်ကြိမ်ထိုင်ပြီးလို့ညနေပိုင်းသုံးကြိမ်ထိုင်ပြီးသွားရင်ယောဂီတို့ဟာအဋိဋ္ဌံသည်ဆယ်ရက်ယောဂီတို့ရဲ့အဋိဋ္ဌံသည်အောင်ပါပြီတနည်းအားဖြင့်တကယ်နေ့ဘုန်းကြီးအမြဲတမ်းယောဂီတို့ကိုပြောနေတဲ့စကားကဆယ်ရက်အဋိဋ္ဌံတရားဝင်နေတယ်ဆိုတာဒီဘာလို့ဒါလဲဆိုတော့ကိလေသာတိုက်ပွဲကြီးကိုဆင်နွှဲနေကြတဲ့တာဂါရောရှင်များများတိလရှင်ဆရာလေးများအမျိုးကောင်းသားအမျိုးကောင်းသမီးများတန်တရာမိမိတို့ရဲ့တန်တရာအဆက်ဆက်ဘဝခန္ဓာသည်ရလာတိုင်းရလာတိုင်းကိလေသာတွေကိုဒူးထောက်လဲမြောက်အရှုံးပေးကြရတဲ့ဘဝကိလေသာတွေတတ်လို့တည်ခဲ့ရတဲ့ဘဝတွေအတင်ချေအနန္တရည်တွဲလို့မရတော့ဘူးတကယ်နေ့ဗုဒ္ဓမြတ်စွာဘုရားရှင်ရဲ့တာရဏတော်မှာကံကောင်းလို့တကယ်နေ့မနုဒ္ဒတာဘာဝဒုံလေဘောဆိုတဲ့လူအဖြစ်ရလာတဲ့အချိန်ဘုံကံကြီးမားတဲ့မြတ်စွာဘုရားရဲ့ဘုံကံကြီးမားတဲ့မြတ်စွာဘုရားရဲ့တာရဏမှာဘုံကံကြီးမားတဲ့လူဘဝလူအဖြစ်ရနေတဲ့အချိန်ကမှအာလုံးယောဂီတို့ဟာကံကောင်းသောပုဂ္ဂိုလ်များဖြစ်ပါတယ်ဒီနေ့ဟောဒီခန္ဓာကိုယ်ကြီးဒီအတိတ်ကမိမိတို့ပြုခဲ့တဲ့ကောင်းမှုကံတွေကပို့လိုက်တဲ့ဒီခန္ဓာဒါကြောင့်ယောဂီတို့ဟာကံကောင်းသောပုဂ္ဂိုလ်များဖြစ်တယ်ကံကောင်းอยู่เนี่ยမပြီးဘူးတဲ့ဉာဏ်ကောင်းဖို့လည်းအရေးကြီးတယ်ဒါကြောင့်ဒီကနေ့တယင်းကိုဝိပဒနာအဋိဌံဆေရဲ့ဆေရဲ့တရားစကံပွဲမှာယောဂီတို့ဟာကိလေသာတပ်ပွဲကြီးဆင်နွှဲနေတယ်ဆိုတာဘုံကံကြီးမာတော်ဘုရားရှင်ရဲ့တာရဏမှာဘုံကံကြီးမာတော်ပုဂ္ဂိုလ်တွေ့တာလေတရားအာထုတ်ခွင့်ရကြတယ်ဘုံကံကြီးမာတော်ဘုရားရှင်ရဲ့တာရဏမှာကံကောင်းသောပုဂ္ဂိုလ်များသာလျှင်ဝိပဒနာတရားတွေကိုရှုမှတ်ပွားများအာထုတ်ခွင့်ရကြတယ်ဝိပဒနာတွေရှုမှတ်ပွားများအာထုတ်တော့ယောဂီတို့ရဲ့ဝိပဒနာဉာဏ်အလင်းတွေပွင့်ပြီးတော့ယောဂီတို့တစ္ဆာဉာဏ်တွေရပြီးတော့ဖြစ်ဖြစ်သင်္ခါရဒုက္ခတစ္ဆာတို့ရဲ့ချုပ်ရငြိမ်းရဖြစ်တဲ့နိဗ္ဗာန်ကို
여기로 야도 아마 역도 아마 피바리 다정 니게니 미야보라의 나와가지 다바시데 무라바테마 아나나 고에 제주로신 대행구 세아로 배아이 ခန္ဓာကိုယ်တွင်ဉာဏ်ဖြင့်ဝိပဿနာလက်တွေ့ကျင့်စဉ်တရားတော်တွေကိုဆယ်ရက်အတိတ်ဆယ်ရက်အတွင်းမှာယောယုံကြည်ကြည်လေးလေးစားစားနဲ့ရှုမှတ်ပွားများအားထုတ်လို့ယောဂီတို့ရဲ့ခန္ဓာအရှိနဲ့နော်ယောဂီတို့ရဲ့တကယ်လို့ခန္ဓာအရှိနဲ့ညာအတိကြိုက်ပြီးတော့ယောဂီတို့ရဲ့ရှုမှတ်ပွားများအားထုတ်ထားတဲ့ တကယ်နေ့ယောဂီတို့ရဲ့တရားအတိတွေယောဂီတို့မရှင်းတာတွေကိုရှင်းဖို့လို့မလင်းတာတွေကိုလင်းသွားဖို့တန်တရားဖြစ်နေတာတန်တရားကလွတ်မြောက်သွားဖို့လို့မတိတာတွေကိုတိဖို့တိပြီးတာတွေကိုတိပြီးတော့အတိတွေပြောင်းပြောင်းပြီးတော့အတိတွေတိုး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 လာပြီးဓမ္မရေချင်း ဓမ္မညာရေဓမ္မညာအလင်းပွင့်ပြီးတော့တစ္ဆာညာအလင်းနေရကြပါစေတစ္ဆာညာအလင်းရပြီးတော့ဖြစ်ဖြစ်တင်္ခါရဒုက္ခတစ္ဆာတို့ရဲ့ချုပ်ရညင်းရမြန်နိဗ္ဗာန်ကိုရနိုင်ရောက်နိုင်ကြပါစေဖုန်ကြီးတို့ရဲ့အနန္တကိုယ်အင်ကျေးဇူးရှင်တိုင်းအင်ကိုဆရာတော်ဘုရားကြီးရဲ့ နာနေပိုင်းကဖွင့်ပြတယ်ယောဂီတို့ရဲ့9နာရီယန်းနေခုနှစ်နာရီနာနေပိုင်းပထမဆုံးတရားထိုင်တဲ့အချိန်မှာဆရာတော်ဘုရားကြီးရဲ့စကားတော်တရားတော်တရားရှုခွက်ကနော်ဒဝယ်မြို့မှာဟောထားတဲ့တရားတော်ဖြစ်ပါတယ်အဲ့ဒီဒဝယ်မြို့မှာဆရာတော်ဘုရားကြီးကိုယ်တိုင် အဲ့ဒီမှာဟောကြားသွားတဲ့ခန္ဓာကိုယ်တွေ့ဉာဏ်မြင်လက်တွေ့ကျင့်စဉ်ရှုွက်ဒါဟုဒဝယ်မျိုးကိုအကြောင်းပြုပြီးတော့ဒဝယ်ရှုွက်လို့ဒီလိုအမည်နာမပညာပေးတာရံဟုမျိုးတက္ကရုဓမ္မယုံကြီးမှာဟောတော့တက္ကရုရှုွက်ဆိုပြီးတော့အမည်နာမပညာပေးထားတယ်အဲ့တော့ဒီကနေ့နာနာပိုင်းမှာဖွင့်သွားတဲ့ဆရာတော်ဘုရားကြီးရဲ့ခန္ဓာကိုယ်တွေ့ဉာဏ်မြင် ဝိပဿနာကျင့်စဉ်ရှုွက်ကတဝယ်ရှုွက်အဲ့ဒီမှာဝေဒနာကိုအဓိကထားပြီးတော့ဒါဝေဒနာရှုွက်ဝေဒနာနုပါဒနာတတိပဋ္ဌာန်မှာလာတဲ့ရှုနီးဒါဝေဒနာရှုွက်ကိုဆရာတော်ဘုရားကြီးဟောသွားတာရှုွက်တည်ပေးသွားတာဖြစ်တယ်အဲ့ဒီမှာဝေဒနာဆိုတဲ့ရုပ်ဝေဒနာနာခံစားကာယိကဒုက္ခဝေဒနာ กายิกทุกขเวทนาสังเยกูเนาะกายิกทุกขกายิกทุกขยุสังเยเวทนาขันธ์ซาเอ่อเสรโยยะสกาโรเตยารอสาปินเนี่ยပြောတော့กายิกทุกขยุสังเยยุสังเยကိုခံစားတာကเวทนาဒါကိုဆရာတော်ဘုရားကြီးကยุเวทนานังขันธ์ซาเอ่อเวทนานังขันธ์ซาဆိုတဲ့အဲ့ဒီเวทนานังขันธ์ซาတဲ့เนาะ ဒီဝေဒနာနံခံစားဆိုတဲ့အရှုကံဝေဒနာနံခံစားတဲ့သဘောလေးပြတ်သွားတဲ့ဝေဒနာခံစားပြတ်ဆိုတဲ့အရှုကံဝေဒနာနံတင်္ခါရဒုက္ခသစ္စာဒါဝေဒနာနံပေါ်ကနေပြီးတော့ဒါဆရာတော်ဘုရားကြီးကဝေဒနာနံခံစားပြတ်เนาะဝေဒနာနံဟာเนาะခံစားတဲ့သဘောလေးဖြစ်လာတယ်ဖြစ်ပြီးတော့ပြတ်သွားတယ်ဆိုတဲ့ဝေဒနာဖြစ်ပြတ် ဝေဒနာဖြစ်ပြအရှုကံဝေဒနာဖြစ်ပြတင်္ခါရဝေဒနာနာဆိုတာတင်္ခါရခံစားတဲ့သဘောလေးကတင်္ခါရအဲ့ဒီတင်္ခါရသဘောလေးကြီးဖြစ်ပြီးပြတ်သွားတာကဒုက္ခသစ္စာဝေဒနာနာတင်္ခါရရဲ့ဖြစ်ပြဒုက္ခသစ္စာဆင်းရဲကိုမြင်အောင်ရှုသိအောင်ရှုဒါဆရာတော်ကြီးကအဲ့ဒီလိုရှုသွားရင်တဲ့ ဝေဒနာနံပြတင်္ခါရဒုက္ခသစ္စာအကျိုးတရားပေါ်ကအကြောင်းဆိုတဲ့လောဘဒေါသမောဟဆိုတဲ့စိတ်တင်္ခါရအကြောင်းကြီးချုပ်သွားပြီ
Eri Seda Tenghara Ajong Sura. Tisane Bureau, Tamudia, Tisa. Urenana Kanzaje, Ajudia Ziga, Toka, Tisa. Toka ne Tamudia. Tasero ye sugar daima. Tisanya ne Yabulu. Tisanya a le Pumbulu, Sero ye hot water. Eyo. Ero Tokane Tamudia. Dajong. T. Sunire, a Jew, Wurena Nabje, Tenkara, Toka, a Judiaga, a Jaw, Loba, Dora, Moazure, Agudu, Sede, Nani, Piedwabi, Tisa, Polai, Do, Loba, Dora, Moazure, a Jonga, Tamudia, Seta, Tamudia, Tisa. Ero, a Jubova, a Johnny, Chogduaro, a John Chogdo, a Juba, Chogduabi, Sude, Nirota, Tisa. Eri Nihota Tisa. Eri Nihota Tisa. No. Eriro. Nihota Tisa. Yo Pobian be within our Kanzabia. Yo Nan Chipia do it. Choya, Nyaya. Nabam Chide. Eri Nihota Tisa Zure. D. Chipia, Tenkara, Yo Nan do it. Cho Nyaya, Nabam. Eri Nabam D. Sarawa. Emma Dama, Nyayere. Neighbor, the Chanda, that on ye eat a neighbor, Chanda, the neighbor. Hey, neighbor, Pema Shidele, Kanda, ma shide. Neighbor, so ready, Abima, Mashi, Wood, Kanda, ma shide. Oh, ye eat a neighbor, ye chan, a neighbor. Abima, Mashi, Kanda, ma shide. Sarovia, yes, a gado, deado, yaha. Erima, Manega, Sadoye, Alubi Sugema, Dawe Suga, Eri Wurenama, Sugema, Hordwara Sheep. Ero Punya, Eri Sugar Nakugu, Chanyaka Luda. Also Nayishi Taine Gajaro, Yogi, Sarobia, the Jew Dita Wurima, Tanayi Vesuga Pitara Sheep. Egajaro, Nanai, Donai, Lenai, Nanai, Jaja Tainware, Yogi, the Edward. Punya Aradu, Pia be the Shinna no Sessa Biro Nanai, Donai, Lena, Nana, Chona, Yao, Subiro. Da Punya season Tara sheet. Dajo, Taka Taka Horny Yashi. Ero, Manega Sugar, the way Sugar in air. Sugar in the coup bound out of Chitty. Chizzy, Ero Puny Hojanaga, Biojanaga, Damashan and Bijanaga, Neighbor Sura, Bema Shidele, Da Sierra. Neva Suradi, Abima Machanere, Kana Machide. Neva Suradi Bale, say that then Karadi, Choni the Dabo. Dati, Nyeni the Dabo, Dati, Mat Luni the Dabo. Tena, Nyeni the Dabo, Tena, Mat Luni the Dabo. Nye, E, Chanda. Eri Chanda, Nebangu, DJ, Abimachane, Kana Shazure. Sarovia, Sagaro, De Arone, Punya Tigene. Yogi do, da, neighbor, shena, neighbor, de aro go. Puny leve, Sarovia, dedo, tenja, shizenga, da, Sarovia, a two day dan, they are worthy, ma, good, eh, Pamia, atu, bido, lare, a di, nyan, puny, nyan, zwan, shizenga, Sarovia, hodwaro, muro, kana, good, we, wibadena, led with jensen, sugar, de aro go, punya, puny, nyan, zwan, shidelo, nyan, me, the lo. Priya Ashine, Kana Adine, Punya, Alungo, Yogiru, Alungo, Machinario, Shendwabu, Malenario, Lendwabu, Tandaya, Shiniario, Tandayaga, Lumyabu, Madira, Divu, Divida, Divio, Adidi, Pyongyong, Adidi, Dudu, Labi, Tamanya, Yanyi, Mienbido, Tamanya, Alen Puet, Tisanya, Alen Yabazi, Subido, Tadigene, Punya, Ta Saroye, Tisaro de Aro Rega, Neiban, Shendan Lee, Neidan, Neiban, Shena Punida, DJ Mapuni Bioma Homa Pede. Ero Saro Piaia, Kana Gude, Wibadana. Let me change, eh? Saro, you Hordware, Neiban Sura, Abima Meshane, Kana Masha. Neva Suradi, Abima Meshivu, Kana, my Shide Sure, Sagaro, Dearo, Di
ပရိယအရှိနဲ့ဆရာတော်ဘုရားကြီးရဲ့ခန္ဓာအတိနဲ့ကြိုက်မကြိုက်ဆိုတာကိုဘုန်းကြီးကအားလုံးယောဂီတို့တာရောရှင်များများတိလာရှင်ဆရာလေးများအမျိုးကောင်းတာအမျိုးကောင်းများယောဂီများတိဖို့လို့ဓမ္မညာနေပွင့်ဖို့လို့သစ္စာညာရဖို့လို့ဘုန်းကြီးကပြောမှာဟောမှာဖြစ်တဲ့အတွက်ဒီဓမ္မရှင်သာမပြောခင်မဟောခင်မှာသစ္စာတိမြင်တဲ့ဘုရားရှင်အားဘုန်းကြီးတို့ကြည်ညိုရှိခိုးကြရအောင် သတုသစ္စာဘဂဝန္တောဗုဒ္ဓယံတို့တတိဝေကံဝိစိတာဓမ္မကေထာနေကံအာဝန္တာမိတာဒရာအဟံခန္ဓာငါးတံယုနေနံဟုမှဆွေမေခောဖရာတပိတော်တိသတုသစ္စာဒုက္ခတမှုတရားနိရောဓနှင့်မေကသစ္စာ ဒုက္ခတမှုတရားနိရောဓနှင့်မေကသစ္စာလေးပါးသောတစ္စာတရားတို့ကိုပကတင်သောကျွတ်ထိုင်ဝေနေတိသိတေရှာဟောကြားပြတတ်တော်မူ၍ဘောရယံတို့ညံမြင်ဝေတော်အလင်းရောက်၍ထွင်းပေါတိသိတော်မူလျက်ဝိစိတာဓမ္မကတနာ စံကြေတော်တရားစကားကိုကောင်းစွာဟောကြားနိုင်တော်မူသောဓမ္မကတိကမြတ်တဲ့အမြကြီးအကံအမြကြီးမြတ်ပေသာသောဗုဒ္ဓံသစ္စာတိမြင်ဖျားရှင်အားတာဒရံလောလီမယွင်ယုတိခြင်းဖြင့်ဝန္ဒေဝန္တာမိတရားတော်တရားနာဘေးအောင်ကြွား၍ จำมาสิจองชันนาสิจองสุมนต์ดองเลยเยโอ้กองอยู่จูเลสู่มูกาศีโคกระโรบาอิยัสวาเพยาแกอารมณ์ทศาติเมพระอาจารย์ผู้นี้โจจีญูชีโกจายา သစ္စာတိမြေသစ္စာတိမြေဖရာရှင်ဖရာရှင်ဥဒေရှိခူပါဤဖရာဥဒေရှိခူပါဤဖရာရှိခူပါယဥဒေရှိခူပါဤဖရာရှိခူပါယဥဒေရှိခူပါဤဖရာရှိခူပါယဒုက္ခကင်းစေတာ သစ္စာတိမြေသစ္စာတိမြေဖရာရှင်ဖရာရှင်ဥဒေရှိခူပါဤဖရာဥဒေရှိခူပါဤဖရာရှိခူပါယရှိခူပါယမြတ်ဘုံညာမြတ်ဘုံညာလေးဝမဲ့ဖို့ရစေတာ သစ္စာတိမြေသစ္စာတိမြေဖရာရှင်ဖရာရှင်ဥဒေရှိခူပါဤဖရာဥဒေရှိခူပါဤဖရာရှိခူပါယဥဒေရှိခူပါယမြတ်ဘုံညာမြတ်ဘုံညာအေးမြနိဗ္ဗာန်ရစေတာ ဣဒိနာသစ္စာဝေဒနာဣရောနုတံဘောဓုပြံ၏ဟောမှန်စွာဆိုရတော်သစ္စာစကားကြောင့်တာတေဟောတေကုဝိပဒေနာဆေယအတိဌံရှုမပွားများအာထုကြကုန်သောတာရောရှင်များများတိလရှင်ဆရာလေးများအမျိုးကောင်းသာမျိုးကောင်းသမီး တရားချေခင်ယောဂီသူတော်ကောင်းပေါင်းတို့နှင့်ဝေယဝေဇပြုလုံးဆောင်ရွက်ကြကုန်သောအမျိုးသားအမျိုးသမီးခွန်းနေသာခွန်းနေသမီးမျိုးဇာတိန်ချုံအလုံးစုံသောပုဂ္ဂိုလ်ပေါင်းတို့သည်ဒုက္ခိတာကိုယ်စိတ်နှင့်ဖြာပေးရန်ကြွား၍
จามาเจนชนะเจนสิจะกงดีฮอนดูพิจาบาสิกงเดรีในโลกาสะเสียบ่มาเลกินยิ่งจะกงดีฮอนดูพิจาบาสิกงเดรีในเบียสะเบียบ่ยังบ่มาเลกินวิจะกงดีฮอนดูพิจาบาสิกงเดรีในโลกาสะแต่ยูไม่สุยนิยาเด ตกาดีหูรอเบียบ่มาเลกินเวจากงดีฮอนดูพิจาบาสิกงเดรีออนดูจอบรองเสียโรกปุตตะไลเตตองลองไลเตตองเพียงไลเตเมตตาตะตุยอสิงโสอานุบอรูจอง96เพียงเบียโรกเน โลภะนาโทธะนาโมหะนาวิสวะโดนาโยคะนาเวรณาโยโยคะโยเวรณาโยอนิจจานาอนิจจาทุกขะอโปมะกองกินสังสารตวินิมิเป็นทีราเยมุขะเยงวยเยนิโตลันเตมัญญูสีเสิญฤยาดูฤ กงดูดุยอดีดุอเมนดุเตยาดุเตยามะดุยยะนิกะสะยุตุกาตุกาตุกายะจะบาสิกงเดติยะนิกะสะยุเตยาดุเตยามะญันดุญะมะดุยกูตุกาตุกาตุกายะจะปิสังเยคะเต็งชุบญะญีเนญะนิบังกู ก้องสวามะตุยยะไหนย่อมไหนจะอาสีกงตะดีตารอศีมะเมียติลาศีเสียลีเมียอมีวงดาอมีวงตะมีเมียศีนายะเสนายีอาชัยหาพุ่นนี้ธรรมศีนดายากูโหเรอาชัย ဖြစ်ပါတယ်အဲ့တော့တရားနာကြမယ်အလုံးတရားချစ်ခင်ယောဂီတော်တော်ကောင်းတို့ကမိမိတို့ရဲ့တရားနာမယ်ဣရိယာပုဂ္ဂိုလ်မိမိတို့စိတ်တိုင်းကြမိမိတို့နှစ်သက်တော်ဣရိယာပုဂ္ဂိုလ်တက်တောင်တက်တာချမ်းချမ်းသာသာလွတ်လွတ်လပ်လပ်ပေါ်ပေါ်ပါပါလေးစိတ်ထားပြီးတော့တရားနာကြရအောင်တရားဟောကြပြောကြရအောင် ยะราภูตังอาสนันตังทุฏฐิกามาภิเยอิทาวิทุฏฐิณาติเกสันติวายามันตาภิโยคิโนยะราภูตังอาสนันตังทุฏฐิกามาภิเยอิทาวิทุฏฐิณาติเกสันติวายามันตาภิโยคิโนอิทังภะยะตารณารโหมยะไน อิทังอภยาตารณารโหมยะไนยะราภูตังโหมันเนยุคนันตะโบเตยารุโกอาสานันตังหุไตมันสวามติจะกงเวตุฏฐิกามาปิโลภะโทสะโมหะเตยารุมาเกสิญจิงโกอลุชิจะกงโตเยโยคีโนอะจิญโยคีโตติตันติชิจะกงอิ เตโยคีโนทุโยคีโตติวายามันตังปิเตโยคีโนทุโยคีโตติวายามันตังปิเบลุเป็นจิตจาจูโกอาทุจากุนโดเลเปวิทุฏฐิโลภะโทสะโมหะเตยาทุเยกินเสยาผิดโตแม้ผู้นิพพานชันนาโกนาติเกสันติเปนี้เนมา ไม่ยะไหนไม่ย่อมไหนโดตาเตติตาดีกาดาก็อธิกถาเสียาก็พ้นปยาดาเดกาดาโรဖြစ်တယ်กาดาရဲ့အဓိပ္ပာယ်ကဘာလဲဆိုရင်ယရာဘုရားအာဇာနန္ဒခန္ဓာမှာအဟုတ်ရှိအမှန်ရှိနေတဲ့ ปรมัตถ์ตบาวะยุคนันตบอเตยาติกูยถาภูตังยถาภูตัญญานะ
ဟုတ်တိုင်းမှန်စွာမသိမမြင်ဘဲနဲ့လောဘကိမယာဇေဒေါသကိမယာဇေဘောဟကိမယာဇေဆိုပြီးတော့မိမိတို့ဘလောက်ပဲဆုတောင်းနေနေဘလောက်ပဲအားထုတ်နေနေဒီလောဘဒေါသမောဟလောဘဒေါသမောဟဆိုတဲ့ ကိလေသာတရားတို့ရဲ့ကင်းရာချုပ်ရာငြိမ်းရာမဲ့ဖို့နိဗ္ဗာန်ကိုပယ်နည်းနဲ့မှမရောက်နိုင်တော့ဘူးတဲ့ဒါကြောင့်အလုံးယောဂီတို့ယုတ်တရားနန္တရားယထာဘူတအဟုတ်ရှိအမှန်ရှိနေတဲ့ယုံနာဓမ္မတဘာဝတရားတွေကိုယထာဘူတဉာဏ်နဲ့ အမှန်မြင်အမှန်မသိရင်လောဘငြိပါစေဘလောက်ပဲပြောနေနေဘလောက်ပဲဆုတောင်းနေနေဒေါသတွေကင်းပါစေဘလောက်ပဲပြောနေနေဘလောက်ပဲဆုတောင်းနေနေမောဟတွေကင်းပါစေဘလောက်ပဲပြောနေနေဘလောက်ပဲဆုတောင်းနေနေအဟုတ်ရှိအမှန်ရှိနေတဲ့ပရမတ္ထယုံနာတဘာဝတဘောတရားတည်ကို ရထာဘူတံအရှိကိုအရှိတိုင်းအမှန်ကိုအမှန်တိုင်းတဘာဝကိုတဘာဝတဘောအတိုင်းအမှန်မြင်အမှန်မသိရင်ဘလောက်ပဲဝါယာမန္တာပိဘလောက်ပဲအာထုတ်နေနေတဲ့ယောဂီတို့ထိုင်ချင်းအရိယဘုဒ္ဓေနဲ့အမျိုးမျိုးဘယ်လိုပဲပြောင်းလဲအာထုတ်နေပြီညာတော်လည်းပဲပရမတ္ထတဘာဝဆိုတဲ့တဘောယုံနာတည်းကို ဉာဏ်နဲ့မှအမှန်မြင်အမှန်မသိရင်သထာဘုရဉာဏ်တမာဓိဋ္ဌိဉာဏ်ဓမ္မဓိဋ္ဌိဉာဏ်ဓမ္မဒတနဉာဏ်အဲ့ဒီဉာဏ်တွေဟာဖြစ်မလာဘူးဒီဉာဏ်တွေမှဖြစ်မလာရင်မဲ့ဖို့နိဗ္ဗာန်ချမ်းသာကိုမရနိုင်တော့ဘူးဒါကြောင့်ယောဂီတို့ဘုန်းကြီးတို့ခဏခဏဟောပါတယ်ရှေ့ရှေ့ဆရာတော်တွေရဲ့ဩဝါဒစကားတို့တရားတို့ လေထုံမခက်လေတိခက်အရှင်းမခက်အတိခက်ဤတဲ့အတိဟာအမြဲတမ်းအရေးကြီးတယ်အဲ့ဒီအတိဟာဘာလဲဆိုရင်ညံပဲအတိဟာညံပဲအဲ့ဒီညံဟာယထာဘူတခန္ဓာမှာအဟုတ်ရှိနေတဲ့ယုံနာပရမတ္ထတဘာဝတွေကိုတဘာဝအတိုင်းတဘောကိုတဘောအတိုင်း မြင်နဲ့ယထာဘူတညာဒီယုံနာတည်းရဲ့ဆိုပါစို့ယောဂီတို့ဒီနေ့ဆရာတော်ဘုရားကြီးရဲ့ရှုခွင့်နဲ့ပြောရင်ဒါတဲ့ဘောရုပ်ဖောက်ပြန်တဲ့ဘောဝေဒနာခံစားတဲ့ဘောစိတ်တည်တဲ့ဘောဆိုတဲ့အဲ့ဒီအရှုခံเนาะအာလုံးဒါအချင်းချင်းလိုက်မယ်ဆိုရင်ဒါယုတ်ဆိုတဲ့အထက်မှာဓာတ်လဲပါသွားအဲ့တော့ယုတ်တကြီးလေးပါယုတ်တရားတွေဖောက်ပြန်တဲ့ဘော ယုတ်တရားတွေဖောက်ပြန်တဲ့အထက်မှာယုတ်တရားတွေဖောက်ပြန်တဲ့ဖောက်ပြန်တော့စိတ်ကိုယ်ထဲနာတရားလေးကညှို့တယ်တီးတယ်အဲ့ဒီတီးတဲ့နာလေးရလဲပဲဝေဒနာနာခံစားပြက်လို့ရှုလိုက်ရဲ့အဲ့ဒီနာနဲ့စိတ်ဟာစိတ်နဲ့နာဟာဘယ်တော့မှခွဲခွာလို့မရဘူးစိတ်နဲ့နာဆိုတဲ့စေတသိက်အဘိဓမ္မာတိနဲ့ပြောရင်စိတ်နဲ့စေတသိက်ဟာဘယ်တော့မှခွဲခွာလို့မရရှင်တွဲနေတဲ့တရားတွေဖြစ်တဲ့အတွက်ဝေဒန
ဒါကြောင့်တัจကြီးလေးပါယုတ်ကဖောက်ပြန်တဲ့အဲ့တော့ဝေဒနာတัจကြီးလေးပါဖောက်ပြန်လာမှာကာယကဒုက္ခဆင်းရုပ်ဆင်းရဲတွေကိုဝေဒနာနာခံစားတယ်အဲ့ဒီဝေဒနာနာခံစားတဲ့နေရာမှာစိတ်လည်းပါပြီးရုပ်ဖောက်ပြန်တဲ့ဘောကိုစိတ်ကညှို့ပြီးတည်တယ်တည်ပြီးတော့မှခံစားတယ်အဲ့တော့စိတ်နဲ့ ဝေဒနာနာနဲ့ဟာတွဲနေတာစိတ်ရှုရင်လည်းပဲဝေဒနာနာရှိပြီလားဒါပေမဲ့စိတ်ကိုအဓိကရှုသွားတယ်အဲ့ဒီမှာဝေဒနာနာကိုဒါပဋ္ဌာနမထားတော့စိတ်ကိုအဓိကရှုသွားအဝေဒနာနာခံစားတာကိုအဓိကရှုသွားရင်စိတ်ကအဓိကမှုတ်တယ်အတွက်စိတ်ကောမပါဘူးလားတိတဲ့စိတ်ကလေးပါတယ်စိတ်နဲ့တွဲနေတယ်တရားခေါ်တယ်ဒါလေးကိုဒါရှင်းတာဒါကြောင့်ဆရာတော်ဘုရားရဲ့ရှုခွက်ကတัจကြီးလေးကရုပ်ဖောက်ပြန်တယ်
Yode Pobian Legajaro, Tongjin Nyonya, Kaikai Sude, Kaiga Tuka, Bode, Yosin. Ay Yosin Ego, Ella, Seglia, Nubio, Dile, Sobadu, Tongjin Nyonya, Kaikai, Yok Pobian, the Bogu, Sega, Nubio, Dile, Dile Legajaro, Edima, Sinede, Ay Yosin Ego, Kanza Daga, Wurena, Ero Kaiga, Tuka, Wurena. I wouldn't ask her about it, none, Nazura Bale, Kanzala. Dion Saroye Shuga, Jen Chuledo, Joe Wurena, Nankanza. Joe Pobiane, the Wogu, Wurena, Nankanzari. Dion Yogiro, Say Lulu, Atu, the Saroye Shuga, Joe Pobiane, the Wo, Wurena, Nankanzari, the Wo. Yoga, Pobiane, Pobianaga, Yo Kanzara, Nan, Yona. Oremola. Adi Yona, the Tati, Pit, the Tati, Mibula. Every chip yet need a got toka this ah, but this avali. Ay, Yodiana de Ari, Kanama, Yoga Pobiane, Wurina Nankazari. Yona Nadi, the Tati Pipi, the Tati Piatuare, Sero Menega Sugar Dema, Mobula. Ay, Yone Nan, the Tati Pit, the Tati Piatuare. Every chip yaga, Dal Bale Suro, Chichi Piacini, Nisen Nira, Toka, Odamla. Ay, Doka, Senego, Amantida, Tissa. Adamala? Doka, Tissa. Padisa Valley. Ay, Doka, Tissa. You should, you poppy and beer, you, not you poppy and beer, Edima, you cheap beer, then Kara, Doka, Tissa. Wouldn't I shoot him, wouldn't I not come up yet? Wouldn't I not cheap yet, then Kara, Doka, Tissa. You may not the tatty pit, the tatty beer, you not cheap yet, then Kara, Doka, Tissa. Senye. Malaga sugar de ma, Pamadola. Ero, Chibi, Tengara took at this. Oh, Yogiro, Tisa Lulu de Ato la Regama, Yogiro di Dama, de Ato da Gama, Yogiro Adili, Piombia Malavla. Tanina, the name Yogiro Adili Piomalavla. Adili Piomare, Adili, Tanina, the day, Adili, Todo Malavla. Adin Yangi, Mima Malavla. Tamanyani, Puimalavla. Upon out of Tisanya, Yavula. Yona Pibia, Senegu, Seman, Tidwara. What am I, Senegu, Sema, Amami, Aman Tidwara? Aratida Lanyana. Yeah, that will be all in Tamateti, Nyan Core. Mega Tamateti, Meganshi Badea, Tamateti, Nyane, Amami, Aman Tidwara. Pibia, Tenkara, Toka, Tisa. Senegu, Sema, Edima, Aman Tidwara, Aman Medwara. Doki, Nyana. Doki, Senegu, Nyana, Tidwara. A Pibia, Senegu, Tida, Di, Luatia, Lanyanatia. And a Pibia, Toga, Senegu, Tidwara, Di, Nara, Tida, Lanyanatuda. Ah, do Senela, Nyan, do Senela. And Nyan, do Senega, Amele, Aluli, Oya, Nia, Nua, Pyongya, Suya. Loya, Goya, Loadil. Maloya, Logu. Papilule, Aishingama. Loba Dora, Moazure, Aguru, Sita, and Gada, Chomodaula. Tam Sino Uno, Sine de Asido Arome, Odamala. Ero, a Jew, Hodima, Jona, Pibia, Tenkara, Toka, Tisa, Surata, a Jew de Aji. Odamala. A Pibia, Tenkara, Toka, Tisa, a Jew de Aya, a John Sude, Makana, Musude, Loba. Say ma, sekon ya di na. Hola, eri ma di sen le dukari piao duan yin chana ma be te da duan ma be lu nyon le taung da mu loba phit di la. Oh, loba le doda di yogi do ye phit phe tinkara dukha tissa ku shu ni de nyan le ma ti ni de nyan ma sin kwen ya di la. Paung kwen ya di la. Eh sin ye ku sin ye a ma ti ni ro Nadi mu, moa o, chikun yadi. Mayaro. Dami yogi ro shuni de yonan chibi, tenkara, toka, disa. A chutia boga. A chong sude, loba, doda, moa sude. A chong lady, chomudwabula. A chong lady, nye midwabula. Loba doda, moa se kilida, nye midwabula. Nye doare. Hola. I kill it at Nyena. Nara Nyena, Lanyana Nyena. Do I Lanyana Nyena? Nyana Nyene, Banyale, we bought the Nanya, Banyale.
အဲ့မှာဝိပဿနာဉာဏ်ရမသွားဘူးလားမရပါဘူးခင်ဗျာဝိပဿနာယကိလေသာတရေင္ဝတိနပဟိယံတိဝိပဿနာယဝိပဿနာစိတ်ဝိပဿနာဉာဏ်တိကိလေသာလောဘဒေါသမောဟဆိုတဲ့ကိလေသာတရားတို့ကိုတထင်္ဃဝတိနတထင္ဃအစွမ်းအားဖြင့်ပဟိယံတိပယ်လိုက်တာအဲ့တော့လောဘဒေါသမောဟကိလေသာကို လူကပယ်တာလားဝိပဿနာဉာဏ်ကပယ်တာလားငါပယ်တာလားဝိပဿနာဉာဏ်ကပယ်တာလားဝိပဿနာဉာဏ်ကပယ်လိုက်တော့တခြားငြိမ့်သွားတာလားကိလေသာငြိမ့်သွားတာကိလေသာငြိမ့်သွားတယ်ဟုတ်တယ်မဟုတ်လားပါငြိမ့်သွားလေကိလေသာငြိမ့်သွားတယ်ကိလေသာငြိမ့်သွားတာအဲ့ဒါတထင်္ဃလေးငြိမ့်ပြီးတော့မသွားဘူးလား ကိလေသာတွေငြိမ့်သွားတယ်သိတာတွေငြိမ့်တော့အဲ့ဒီကိလေသာကိုငြိမ့်လို့စိတ်ကလေးကချမ်းသာနေဘူးလားချမ်းသာနေတယ်အဲ့ဒါပါလေဖြစ်ပြတင်္ခါရဒုက္ခသစ္စာကိုညံနဲ့အမှန်မြန်အမှန်သိနေတဲ့အချိန်ကိလေသာမှလွတ်တဲ့စိတ်ကလေးဖြစ်နေတာကိလေသာမှလွတ်တဲ့သဘောလေးငြိမ့်အေးနေတာကိလေသာကိုငြိမ့်အေးနေတာအဲ့ဒီကိလေသာတွေငြိမ့်နေတာဒီတထင်္ခါနေဘူးတိလို့ခေါ်တာ ပါပါလေမိမာနေပြီပါပါတရင်ကနေဖြူတိငြိမ့်အေးပြီးချမ်းသာနေကိလေသာကိုပယ်တာကတရင်ကမဲ့ကိလေသာကိုပယ်တာကပါလေမိမာနေပါတရင်ကမဲ့ဝိပဿနာမဲ့စာပေစကားနဲ့ပြောတော့ပုပ္ပါကမဲ့ပါမဲ့လေပုပ္ပါကမဲ့ပုပ္ပါကမဲ့အဲ့ဒီမဲ့ကလောဘဒေါသမောဟဆိုတဲ့ကိလေသာကိုတရင်ကပယ်ထားတော့ကိလေသာတရင်ကငြိမ့်သွားဘူးလားအဲ့ဒီအငြိမ့်တက်က ပါလေတရင်ကနေဘူးတိတရင်ကနေပါအဲ့ငြိမ့်အေးတဲ့ချမ်းသာလေးကိုခံစားတာကဖိုးတရင်ကမဲ့တရင်ကဖိုးဆိုပြီးတော့ဆရာတော်ရဲ့တရားရှုခွဲ့ဆရာရဲ့မှာဟောထားတဲ့ဂုရုတွေထဲမှာယောဂီတို့ကိုယ်တိုင်ကြားပြီးတော့ယောဂီတို့ရဲ့ခန္ဓာအရှိကိုဉာဏ်နဲ့သိအောင်လေယောဂီတို့အားထုတ်ပြီးသွားပြီဒါကြောင့်ဆရာတော်ဘုရားကြီးရဲ့မင်းကရှုခွဲ့တဲ့မှာတရင်ကမဲ့တရင်ကဖိုးတရင်ကနေပါ ဟုတ်တယ်မဟုတ်လားအဲ့မှာနိဗ္ဗာန်ဆိုတာအဲ့မှာဆရာတော်ကချမ်းသာတယ်တဲ့ဘောငြိမ့်အေးတဲ့တဘောကဲအဲ့ဒီခါကြတော့ဒီယောဂီတို့ရှုနေတဲ့ရုပ်ဖောက်ပြန်ပြဝေဒနာခံစားပြရုပ်နာဖြစ်ဖြစ်သင်္ခါရဒုက္ခသစ္စာဆင်းရဲကိုဆင်းရဲမှညာနဲ့အမှန်မြင်အမှန်သိနေတယ်တမာဒိဋ္ဌိညာနဲ့အမှန်မြင်အမှန်သိနေတဲ့အခါမှာအဲ့ဒီဖြစ်ဖြစ်သင်္ခါရဒုက္ခသစ္စာဆင်းရဲ အဲ့ဒီဒုက္ခဆင်းရဲအဲ့ဒီဒုက္ခဆင်းရဲကိုညာနဲ့တိနေတဲ့အချိန်ကမှာယောဂီတို့အဲ့ဒီသဘောဖြစ်ဖြစ်တင်္ခါရဒုက္ခတစ္စာဆင်းရဲတော့ယောဂီတို့ရဲ့အတိနဲ့ပြောရင်အရှုခံရုပ်ဖောက်ပြပြဝေဒနာခံစားပြက်ဆိုတဲ့သဘောယုံနာဖြစ်ပြက်ကိုယောဂီတို့ဝိပဿနာဉာဏ်နဲ့အမှန်မြင်အမှန်သိနေတဲ့အချိန်ကမှာဒိဋ္ဌိဆွဲလို့ရသေးတာ ဒီမှာဒိဋ္ဌိဆွဲလို့ရသေးလားမရပါဘူး။အဲသဘောဖြစ်ပြက်ကိုအမှန်မြင်အမှန်သိနေတော့ယောဂီတို့ခေါင်းကားကိုခြေလက်ဆိုတဲ့ပညာတိတွေ့သေးလားမသိပါဘူး။ပညာတိသိသေးလားမသိပါဘူး။အဲ့တော့ပုဂ္ဂိုလ်တတ္တဝါယောက်ျားမိန်းမဆိုတဲ့ပုဂ္ဂိုလ်တတ္တဝါတွေအဲ့ဒီမှာခြေလက်ခေါင်းတွေအထယ်ကိုတွေတန်ထန်နေမိတ်ပုံရိပ်တွေမြင်သေးလားမမြင်ပါဘူး။ပညာတိချုပ်သွားပြီ။ ပညာတိပညာစိတ်တွေချုပ်သွားပြီပညာမြင်ပညာစိတ်တွေချုပ်သွားတော့ပါကြံလဲဆိုတော့ယုံနာယုံနာသဘောဖြစ်ဖြစ်နော်သဘောယုံနာဖြစ်ဖြစ်ဖြစ်ပြက်ကိုအမှန်မြင်အမှန်သိနေတော့အဲ့ဒီမှာယောဂီတို့အဲ့ဒီမှာပညာမြင်ပညာတိပညာမြင်ပညာတိငါကောင်းငါလဲငါရဲ့ငါဝါငါခါလို့ပညာမြင်ပညာသိနေတဲ့ အမှားမြင်အမှားသိတယ်ချုပ်မသွားဘူးလားပုဂ္ဂိုလ်တတ္တဝါယောက်ျားမိန်းမလို့အမှားမြင်အမှားသိနေတဲ့အတိတွေချုပ်မသွားဘူးလားချုပ်သွားတော့သဘောဖြစ်ပြက်ဆိုတဲ့သဘောဖြစ်ပြက်ကိုအမှန်မြင်အမှန်သိနေတဲ့တမာဒိဋ္ဌိညာရမလားဘုရားဟောတမာဒိဋ္ဌိညာရသွားပြီတမာဒိဋ္ဌိညာကယုံနံပရမသဘောဖြစ်ပြက်ကိုအမှန်မြင်အမှန်သိနေတဲ့အချိန်ကမှာအမှားမြင်အမှားသိတဲ့မိစ္ဆာဒိဋ္ဌိသည်ချုပ်မသွားဘူးလား
Namadubam Begavisana do Badedo, Mesa de de Bayedi. Begavicheda Jeremiru, Begavicheda Jeremiru, Namadubam. You probably be with an Akanabia, you nam chipe, the vote at Vigusana do, dio to ah. Badedo, nyane, nyano to ah. Mesa de maro, Mesa de digu, Behina, Bejin, di hodi, chi. Dante dame, tapiazin hole. ခန္ဓာမှာပြစ္ဆုတ်ပံပေါ်လာတဲ့ရုပ်ဖောက်ပြန်ဖြစ်ဝေဒနာခံစားဖြစ်ယုံနာဖြစ်ပြကိုဇာနာတော်တိ။အော်ရုပ်ဖောက်ပြန်တဲ့သဘောကိုဇာနာတော်တိ။ဝေဒနာနာခံစားတဲ့သဘောကိုဇာနာတော်တိ။ရုပ်ဖောက်ပြန်တဲ့သဘောဝေဒနာခံစားတဲ့သဘောတဘာဝကိုမသိဘဲနဲ့အဲ့ဒီယုံနဲ့နာတထတိဖြစ်တထတိပြတ်သွားတယ်ဆိုတဲ့ဖြစ်ပြကိုမြင်မှာ။မြင်ပါဘူး။ဖြစ်ပြကိုမမြင်ရင် ဟုတ်ဒီမှာအမမေအမသိနေတဲ့မိစ္ဆာဒိဋ္ဌိကိုပယ်နိုင်မှာမလားမပယ်နိုင်ဘူးဒါကြောင့်မို့လို့ကျေးဇူးရှင်တဲငူဆရာတော်ဘုရားကြီးကရုပ်ဖောက်ပြန်ပြဝေဒနာခံစားပြပထမရုပ်ဖောက်ပြန်တဲ့သဘောရှိတာရုပ်ဖောက်ပြန်တဲ့သဘောအော်ရုပ်ဖောက်ပြန်တဲ့သဘောတရားလေးကလည်းဖြစ်ပြီးတော့မပြတ်ဘူးလားပြတ်ပါဘူးဝေဒနာခံစားတဲ့သဘောတရားလေးကရောဖြစ်ပြီးတော့မပြတ်ဘူးလားပြတ်ပါဘူးရုပ်ဖောက်ပြ
ဝရဏနာခံစားတဲ့သဘောတရားလေးကိုမှဇာနာတော့မသိရဝရဏခံစားတဲ့ဖြစ်ပြဆိုတဲ့သဘောကိုပတ်သက်တော့ဉာဏ်နဲ့မြင်မှာမမြင်ပါဘူးဒါကြောင့်ယောဂီတို့သိလဲသိရမယ်မြင်လဲမြင်ရမယ်သိပြီးတော့မြင်ကိုမြင်ရမှာမြင်ပြီးမသိသိပြီးမမြင်ရင်တမာဒိဋ္ဌိဖြစ်ပါမဖြစ်ပါဘူးဒါကြောင့်စာပေကခေါ်တဲ့အတိုင်းနောက်ပရိယကခေါ်တဲ့အတိုင်းဘုန်းကြီးတို့ရဲ့ကျေးဇူးရှင်တဲငူဆရာတော်ဘုရားကြီးရဲ့20တလတိုင်းတိုင်းအယောချေချေအေခန့်ခန့်လူတင်တွေမတည်တရားရဆိုပြီးတော့ဆရာတော်ကြီးကိုယ်တိုင်ကြင့်ကြံပွားများအာထုတ်လာတဲ့ဆရာတော်ဘုရားကြီးရဲ့ခန္ဓာကိုယ်တွေဉာဏ်မြင်ဝိပဿနာကျင့်စဉ်မှာဒါဆရာတော်ကြီးကရုပ်ဖောက်ပြန်တဲ့တဘောကိုသိဇာနာတော့သိရမယ်ဖောက်ပြန်တဲ့တဘောလေးဖြစ်ပြီးတော့ပြတ်သွားတာကိုပတ်သက်တော့မြင်ရမယ်သိအောင်ရှုရမယ်မြင်အောင်ရှုရအရှုကမှန်မှအတိမာနာအတိမာမညံဖြစ်တာဒါမင်းရဘုန်းကြီးဟောတော်ပြီဟောကြမလားအရှုကမမရင်အတိမာမမအတိမာမမရင်ညံဖြစ်ပါမမဖြစ်ဘူးယောဂီတို့ဒါနိဗ္ဗာန်ကိုညံနဲ့သွားမှလေဒီကိုကြီးနဲ့သွားလို့ရမလားမရပါဘူးနိဗ္ဗာန်ကိုခေါင်းကားကိုခြေဆိုတဲ့ဟိုဒီအဆဲကိုကောင်ကြီးရဲ့နိဗ္ဗာန်ကိုသွားလို့နိဗ္ဗာန်ကလက်ခံမှာမရပါဘူးလက်မခံဘူးလက်နိဗ္ဗာန်မှာဒီကိုကောင်ကြီးနဲ့အထယ်ကြီးနဲ့တွားလို့မရဘူးနိဗ္ဗာန်မှာလက်ခံတဲ့နေရာမရှိဘူးဒါလေးလည်းမှတ်တာညာနဲ့တွားမှနိဗ္ဗာန်ကလက်ခံတာနိဗ္ဗာန်ကိုညာနဲ့တွားတာဒီညာနေကိုသိဖို့လို့ဆရာတော်ကဟောတာဟုတ်တယ်မလားမှန်ပါဗျာအဲ့တော့ရုပ်ဖောက်ပြန်တဲ့သဘောကိုဇာနာတော်သိရုပ်ဖောက်ပြန်တဲ့သဘောလေးကိုသိမှရုပ်ဖောက်ပြန်တဲ့သဘောလေးဒီဖြစ်ပြီးပြတ်သွားပါလားဆိုရယ်ဖြစ်ပြက်ကိုပတ်သက်တော့ညာနဲ့မြင်လာဟုတ်တယ်မလားဝေဒနာခံစားတဲ့သဘောလေးကိုဝေဒနာခံစားတဲ့သဘောလေးသိရင်အဲ့ဒါဇာနာတော့ညာနဲ့သိအဲ့ဒီဝေဒနာခံစားတဲ့သဘောလေးဖြစ်ပြီးတော့ပြတ်သွားတယ်အဲ့ဒီဖြစ်ပြက်ကိုသိတာပတ်သက်တော့ညာနဲ့မြင်နေတာညာနဲ့သိရမယ်သိပြီးတော့ညာနဲ့မြင်ရမယ်ဒါပါဟုပြောတယ်လေရုပ်ဖောက်ပြန်တဲ့သဘောညာနဲ့သိတာဒီသဘာဝလက္ခဏာဖြစ်ပြက်ကိုမြင်တာဒီတာမြင်ရတဲ့ဝရဏခံစားတဲ့သဘောကိုသိတာဒီတဘာဝလက္ခဏာဖြစ်ပြကိုမြင်တာဒီတဏှာလက္ခဏာတစ္ဆာဖွဲ့လိုက်တဲ့အခါကျတော့ရုပ်ဖြစ်ပြသည်တင်္ခါရဒုက္ခတစ္ဆာဝရဏဖြစ်ပြသည်တင်္ခါရဒုက္ခတစ္ဆာရုပ်နဲ့နာတထသည်ဖြစ်တထသည်ပြည့်နေတဲ့ရုပ်နာဖြစ်ပြသဘောဖြစ်ပြသည်တင်္ခါရဒုက္ခတစ္ဆာအဲ့ဒီဆင်းရဲကိုဆင်းရဲမှတိအောင်လို့ဆရာတော်ဘုရားကြီးကရှုခိုင်းတာရှင်းရလားရှင်းပါပါဘုရားဒါကြောင့်အဲ့ဒီမှာရှုလိုက်တော့အဲ့ဒီမှာဒိဋ္ဌိဆွဲခွင့်ရသေးလားဒိဋ္ဌိကဒိဋ္ဌိအဲ့ဒီမှာငြိမ်းမသွားဘူးလားငြိမ်းပါဘူးဒိဋ္ဌိကလွတ်တဲ့စိတ်ဖြစ်မသွားဘူးလားဖြစ်ပါဘူးဒိဋ္ဌိဆွဲခြင်းတဲ့စိတ်ဖြစ်မသွားဘူးလားဖြစ်ပါဘူးအဲ့ဒီဒိဋ္ဌိဒိဋ္ဌိအစွဲဆိုတာကအဲ့ဒီအစွဲကြီးချုပ်သွားပြီအစွဲကြီးချုပ်သွားပြီအစွဲကြီးငြိမ်းပြီးတော့မသွားဘူးလားဖြစ်ပါဘူးအဲ့ဒီအစွဲငြိမ်းနေတဲ့အခါမှာမချမ်းသာဘူးလားချမ်းသာပါပါဘုရားငြိမ်းအေးမနေဘူးလားအဲ့ဒါနိဗ္ဗာန်တဲ့ဆရာတော်ကအဲ့ဒီအချိန်မှာတဏှာဖြစ်ခွင့်ရသေးလားမရပါဘူးတဏှာဆွဲလာသေးလားမရပါဘူး
ယုံနေတဲ့တတိဖြစ်နေတဲ့သဘောဖြစ်ဖြစ်သင်္ခါရဒုက္ခသစ္စာကိုဉာဏ်နဲ့အမှန်နဲ့အမှန်သိနေတဲ့အချိန်ကမှတဏှာဆွဲခွင့်ရတယ်မှန်ပါဘူးအဲ့မှာတဏှာဆွဲဖို့ချုပ်မတော်ဘူးချုပ်ပါဘူးတဏှာဆွဲချုပ်သွားတော့ပူလောင်နေသလားငြိမ့်အေးနေလားငြိမ့်အေးသွားတယ်ဒိဋ္ဌိကလွတ်တဲ့စိတ်ဒိဋ္ဌိချုပ်တဲ့စိတ်ငြိမ့်အေးနေတဲ့သဘောတဏှာဖြစ်တဲ့စိတ်တဏှာမှလွတ်တဲ့စိတ် တဏှာညိမ့်အေးနေတဲ့သဘောအဲ့ဒါပါလေနိဗ္ဗာန်ဒါဆရာတော်ကြီးကစကားတော့တရားတော်မနေ့ကရှုခဲ့တဲ့မှာပါသွားတယ်ဒိဋ္ဌိဆွဲတဏှာဆွဲဒရင်ကပြုတ်ဒရင်ကချုပ်သွားရင်ဒရင်ကနိဗ္ဗာန်ဟုတ်တယ်မလားအဲ့ဒီနိဗ္ဗာန်ဒီเนาะတဏှာဆွဲဒိဋ္ဌိဆွဲတဏှာဆွဲတို့မှเนาะအဆွဲတွေချုပ်နေတဲ့သဘောဒိဋ္ဌိတဏှာတို့ငြိမ့်ပြီးတော့နေတဲ့သဘောငြိမ့်အေးချမ်းသာ အဲ့ဒါကပါလဲဆိုရင်ဆရာတော်ကနိဗ္ဗာန်တဲ့ပါလဲနိဗ္ဗာန်ပါဘုရားအဲ့ဒီနိဗ္ဗာန်ကိုအဲ့ဒီနိဗ္ဗာန်ကိုရခြင်းရလိုခြင်းရောက်ခြင်းရနိဗ္ဗာန်ဒီငြိမ်အေးနေတဲ့နိဗ္ဗာန်ချမ်းသာနေတဲ့နိဗ္ဗာန်ကိုအပြင်မှာမရှာနေတဲ့အပြင်မှာမရှိဘူးတဲ့ဒါပေမဲ့နိဗ္ဗာန်ဘယ်မှာရှိတယ်လဲတဲ့ဆရာတော်ပြရခန္ဓာမှာရှိပါတယ်နိဗ္ဗာန်ဘယ်မှာရှိလဲ နိဗ္ဗာန်ခန္ဓာမှာရှိတယ်အဲ့တော့နိဗ္ဗာန်ကိုသိခြင်းရင်ခန္ဓာမှာရှာဟုတ်တယ်မဟုတ်လားနိဗ္ဗာန်ကိုမြင်ခြင်းသိခြင်းရင်ခန္ဓာမှာရှာခန္ဓာကိုရှုဒါဆရာတို့ရဲ့မနေ့ကရှုခွက်တဲ့မှာဒါဟောတော့တာဟုတ်တယ်မဟုတ်လားအဲ့တော့ယုံနာဖြစ်လာရင်ဆင်းရဲတယ်လားချမ်းသာတယ်လားဆင်းရဲပါဘူးယုံနာဖြစ်ရင်ဆင်းရဲတယ်ဟုတ်တယ်မဟုတ်လားနိဗ္ဗာန်ပဲယုံနာနဲ့ရရ ရုပ်နာနဲ့ဖြစ်ပြဒုက္ခတစ္စာပဲနတ်ရုပ်နာနဲ့ဖြစ်ပြဒုက္ခတစ္စာပဲပြမယုပ်နာနဲ့ဖြစ်ပြဒုက္ခတစ္စာဟောဒီ33ဖုံဆိုတဲ့ကာမထောင်အိမ်နှောင်အိမ်ကြီးတဲမှာဖြစ်တဲ့ရုပ်နာမှန်တယ်များသည့်ဖြစ်ပြဒုက္ခဆင်းရဲကလွတ်ပါမလွတ်ဘူးဒါကြောင့်33ဖုံဟာကာမထောင်အိမ်နှောင်အိမ်ကြီးဒုက္ခဘုံကြီးဒါကြောင့်ရုပ်နာဖြစ်ပြသင်္ခါရဒုက္ခတစ္စာဆင်းရဲကိုမြင်မှ 33ဆိုတဲ့เนาะထောင်းအိမ်ကာမနှောင်းအိမ်ကြီးကလွတ်မှာတရားမို့လို့ဆရာတော်ပြားကြီးကရုပ်ဖောပြန်ပြဝေဒနာခံစားပြရုပ်နေနာတတတိပြတတတိပြနေတဲ့ဖြစ်ဖြစ်သင်္ခါရဒုက္ခဆင်းရဲကိုဆင်းမသိတဲ့ဆင်းမမြင်အောင်ရှုဆင်းမသိအောင်လို့အမှန်အမှန်မြင်အမှန်သိအောင်အထုတ်တဲ့အမှန်မြင်အမှန်သိလို့ရှိရင်အပဲလေးပါလွတ်တယ်ဟုတ်တယ်မဟုတ်လားအဲ့တော့ ဖြစ်ပြတင်္ခါရဒုက္ခသစ္စာဆင်းရဲကိုဆင်းရဲမှမသိရရုပ်ဖောပြန်ပြတင်္ခါရဒုက္ခသစ္စာဝေဒနာဖြစ်ပြတင်္ခါရဒုက္ခသစ္စာဆိုတဲ့ဆင်းရဲကိုဆင်းရဲမှအမှန်မသိရင်တဲ့ဟောဒီပင်လယ်ထဲမှာရှိတဲ့ရှတ်တို့ဘလုတ်တို့ငမန်းတို့ဖြစ်သွားမယ်ဆိုတာတဝဲမှာဟောသွားတာเนาะတဝဲကြီးကပင်လယ်ထွက်ပေါက်ရှိအဲ့ဒီပင်လယ်ကနော်အဲ့ဒီပင်လယ်မှာအဓိကဆုံးဥပမာပေးပြီးတော့တဝဲသူတဝ
ကိုယ်ကဆင်းရဲကိုဆင်းရဲမှမသိရင်ယုံနံကိုယုံနံမှမသိလို့ရှိရင်တဲ့ဟောဒီမှာเนาะရှတ်တို့ဘလုတ်တို့ငမန်းတို့ဖြစ်သွားမယ်ဒါပဲဒီရှုခွဲကမနေ့ကဟောသွားဒါနဲ့ပြောတော့ဆရာတော်ကဆရာတော်ရဲ့အတွေ့အကြုံလေးအဲ့ဒီအချိန်ကမှာသူရှင်းတို့ရင်ပဲဘုန်းကြီးဟောမယ်အရှင်ဘောတော့အဲ့တော့တဝေကเนาะအဲတဝေကတော့ထိတ်တင့်စုလို့ပါလို့ ဆရာတော်ရဲ့တပည့်ကြီးတွေပေါ့ရှိသေးတယ်အဲ့တော့တဝေကိုပြန်သွားလိုက်တဲ့အခါကျတော့ဆရာတော်ဘုရားတရားဟောရတာပင်ပန်းပါတယ်ဆင်းရဲပါတယ်အဲ့ဒီတဝေကနေပြီးတော့မောဘကံကန်းချီကိုကြွပါဘုရားအဲ့ဒါမောဘကံကန်းချီအဲ့ဒါဘောဘကံမောဘကံကန်းချီကိုတွားပြီးတော့အဲ့မှာဆရာတော်နေပေးလင်းလေးခံလမ်းလေးလျှောက်ပြီးတော့အနားယူပါ အဲ့လိုပြောလိုက်တဲ့အခါကျတော့ဆရာတော်ကအဲ့မှာကြွသွားတာအရှင်ဘုရားတဲ့ဒီတဲတွေနင်းလေခြေတော်မပေးပါဘူးတဲ့ဒါလေးတွေကမှားပါသေးတယ်အဲ့တော့ဒီတဲပြင်ပေါ်မှာဆရာတော်ဇင်းညာကမ္မထာကြွလှမ်းတော်မူပါတာဆရာတော်ယူအဲ့လိုပြောအဲ့လိုပြောပြီးတဲ့အခါကျတော့ဆရာတော်ဘုရားတဲ့ရေပင်လေရေချိုးပါ
အဲ့ဒီမှာပင်လေကြီးပင်လေကြီးထိုးတော်မူပါဆိုတော့ဆရာတော်ကပင်လေထဲမှာဆင်းသွားအဲမောဟကပင်လေဆင်းသွားတော့ဒူကောင်းတော့ဒူကောင်းတော့ကနေပြီးတော့ခါတော့မရှိသေးလေးမှနေအဲ့ဒီအချိန်မှာလေကပင်လေတွေကတော်တော်တိုက်တယ်အဲပင်လေပင်သွားမှတိတာပင်လေတွေကအရန်တိုက်လာတဲ့အခါကျတော့လှိုင်းလုံးကြီးတွေကအဲ့ဒီမှာလိမ့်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 ပြီးတော့လှိုင်းလုံးကြီးတွေကလာအဲ့ဒီအချိန်မှာဆရာတော်မျက်နှာဘန်းဆိုရိုက်သွားတယ်စက်ဖြင်းဖြင်းကြီးတဲ့အော်တဲ့ဒါဒုက္ခဝေဒနာပါလားဆင်းရဲကြီးပါလားလူတွေကဆင်းရဲကိုဆင်းရဲမှမသိကြဘူးလူတွေကဆင်းရဲကိုဆင်းရဲမှမသိကြဘူးမောမေကံကိုပင်လေကန်းချီတွားကြတယ်အပန်းဖြေကြတယ်လူကြီးလူငယ်တွေကြီးလိုက်တော့လေကလို့ခုံလို့အဲ့ဒီမှာပျော်ကြပါကြပဲအဲ့ရောတဲ့ဘုန်းကြီးတော်ဖြင့်တဲ့အဲ့ဒီပင်လေလှိုင်းလုံးကြီးတွေကမျက်နှာရက်လိုက်တာဘန်းကနေဆိုဆက်ပြီးတော့ဒုက္ခဝေဒနာကြီးခံစားရတယ်ဒါပေမဲ့တဲ့လူတွေကဓာကြီးကိုဒုက္ခထင်နေတယ်ဒါပြောတာယောဂီတို့အရိယအမြင်နဲ့ပုထုဇဉ်အမြင်တွေ့ရလားမတွေ့ပါဘူးအရိယအသိနဲ့ပုထုဇဉ်အသိတွေ့ရလားပုစုရှင်တွေတိတာကဟောဒီမောမကံမှာသွားလို့ပင်လေရေချိုးရရင်ချမ်းသာတယ်လို့ထင်တယ်တဲ့ဆရာတော်ဘုရားကြီးမှာတော့သူဒုက္ခတို့ထင်တယ်အဲ့တော့ပုစုရှင်တွေအတိနဲ့အရိယအတိတွေ့ရလားမတွေ့ပါဘူးဗျာပုစုရှင်အမြင်နဲ့အရိယမြင်တွေ့ရလားမတွေ့ပါဘူးဗျာမတွေ့ဘူးဒါနဲ့အဲ့ဒါချိုးပြီးတော့အရှင်ဘုရားတဲ့ရေဘူးလေးလဲချိုးပါဦးနဲ့အဲ့မှာရေဘူးရှိအဲ့မောမကံရဲ့အဲ့ပင်လေချိုးပြင်ရေဘူးဈေးဘူးရှိသေးတယ်ရေဘူးတွင်းကြီးတွေအဲ့မှာအဲ့မှာသွားပြီးတော့ရေဘူးချိုးတော့ဆရာတော်စဉ်းစားတယ်ဩရေဒီပူနေအဲ့ပူနေတော့ဒီပူတဲ့အပူပူရဲ့ပြင်းထန်တဲ့အပူဝရဏကြီးကိုခံစားရအောင်ပါပဲဆရာတော်ကသိတယ်မချိုးခြင်းလို့လည်းမရဘူးတပည့်တော်ကကုသိုလ်လိုခြင်းလို့ပါဗျာဆရာတော်ရေဘူးလေးကိုချိုးပါရေတက်ပြတော်မူပါအဲ့တော့ဆရာတော်ကအဲဒုက္ခကြီးကိုခံစားရအောင်အဲ့တော့မဖြစ်ဘူးအဲ့တော့ဆရာတော်ကအတိလေးတော့ပြောင်းထားမှာပဲအဲ့ဒီအချိန်ကမှအဲ့ဒီခြေကူတွေကဒါဆရာတော်ရဲ့ခန္ဓာကိုယ်လုံးတော့ပူတာပေါ့အဲ့ဒီပူရဲ့ဆင်းရဲတဲ့ဝေဒနာအဲ့ဒီပူရဲ့သဘောကြီးပူရဲ့ဆင်းရဲတဲ့ဝေဒနာလွတ်တဲ့နေရာလေးကိုစိတ်ထားရင်ရတယ်တဲ့သဘောကနော်အဲ့ဒီပူရဲ့သဘောပူတဲ့သဘောရဲ့လွတ်တဲ့နေရာလေးကိုစိတ်ထားရင်ရတယ်ဒါအရိယာရဲ့စကားအရိယာရဲ့အတိတဏ္ဍာမထင်တဲ့ဗမာစကားကိုဗမာလူနားမလဲတာယောဂီတို့ဗမာစကားကိုဗမာတွေနားမလဲတာပါဠိမပါဘဲနဲ့ဆရာတော်ရဲ့ဒါအတိအဲ့ဒီပူတဲ့သဘောလေးပူတဲ့သဘောလေးလွတ်တဲ့နေရာလွတ်တဲ့နေရာမှာနေလို့ရတယ်ပူတဲ့သဘောလေးလွတ်တဲ့နေရာကိုနေလို့ရတယ်ဒါပဲမဲ့တဲ့ပြစ်ဆက်ခန္ဓာဟောဒီခန္ဓာ၅ပါးကြီးရှိနေတဲ့အခါကျတော့ပြစ်ဆုတ်ပံဖြစ်လာတဲ့ဒီပူတဲ့ဝေဒနာကြီးကိုခံစားနေရတာဆင်းရဲတဲ့ဒုက္ခကြီးပဲယဟန္တာတွေလည်းဒီဆင်းရဲတဲ့ဒုက္ခကိုသိတယ်နော်ဒေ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 မတန်အစရှိမြင်မြင်ကများကြားကြားကများသွားဆိုအခုတော့နော်ထိထိကများတွေ့တွေ့ကများပေါ့ဆရာတော်ကဒီတိုင်းဟောတာရှိပူတဲ့သဘောလွတ်တဲ့နေရာအဲ့ဒါနိဗ္ဗာန်ကိုပြောတာနိဗ္ဗာန်ကိုပြောလိုက်ရင်ရတယ်ဒါပေမဲ့ဒီခန္ဓာကိုယ်ကြီးကဟောဒီပြင်ဆက်ခန္ဓာဆိုတဲ့ဒီခန္ဓာ၅ပါးကရှိနေတော့ဒီခန္ဓာ၅ပါးကရှိနေတော့မလွတ်သေးဘူးမလွတ်သေးတော့ဒီခန္ဓာ၅ပါးမှာပြစ္ဆုတ်ပံဖြစ်လာတဲ့ပူတဲ့ဆင်းရဲဝေဒနာကြီးကိုဆရာတော်ကခံစားနေရတာဒါလေးကိုသိတယ်ဒါကိုလူတွေကနော်ဒုက္ခလို့ထင်နေကြတယ်လောကကြီးကဒါဆရာတော်အဲ့ဒီမှာတဝဲမောဘကံကန်းကြီးတွားရင်းနဲ့ဒီတရားကိုဆရာတော်ဟောထားတာရှိအဲ့ဒီတော့လူတွေကတဲ့မောဘကံကြီးကိုပင်လေကန်းကြီးကိုတွားကြတယ်ပင်လေကြီးချိုးလိုက်ကျမ်းပါတယ်လို့ထင်တယ်ပင်လေချိုးလိုက်ရင်ကျမ်းပါတယ်ထင်တယ်ပင်လေချိုးရင်ကျမ်းပါတယ်လို့ထင်တယ်ဆိုတာဥပါဒံအစွဲကြီးပဲပင်လေ
ချိုးလည်းပင်လည်းချိုးလိုက်ရင်ကျမ်းပါတယ်လို့ထင်တာဟာဥပါဒံအစွဲတဲ့အဲ့ဒီဥပါဒံအစွဲနဲ့ဒီပင်လည်းချိုးရင်ချမ်းသာတယ်လို့လူတွေကပုရုဇင်တွေကထင်ကြတယ်တကယ်တမ်းကြတော့တဲ့ကံစိတ်ဥတုအာဟာရအကြောင်းတရား၄ပါးအကြောင်းဖြစ်တဲ့ယုတ်တရားကြီးရဲ့ကံကုံရင်ပြတ်မှာပဲဘယ်တော့ကောင်းတာလဲတရားတော်ကကံအကြောင်းဖြစ်တဲ့ယုတ်တရားကြီး ကံစိတ်ဥတုအာဟာရအကြောင်းတရား၄ပါးဒါကြောင့်ဒီဘုန်းကြီးတို့မဟာဝါပဋ္ဌာန်းပါဠိတော်တွေမှာဟောတယ်ပြောတယ်ကံစိတ်ဥတုအာဟာရအကြောင်းတရား၄ပါးအကြောင်းဖြစ်နေတယ်ဒါခန္ဓာ၅ပါးယုံနာနှစ်ပါးအဲ့တော့လောကလူတွေယောဂရတာဒီဘာကြောင့်ရတယ်လဲဆိုရင်ဥတုနဲ့အာဟာရကိုမှီပြီးတော့မှလူတွေကယောဂဖြစ်တာဒါပြစ်စုံပါကံကြောင့်ဖြစ်တဲ့ယောဂစိတ်ကြောင့်ဖြစ်တဲ့ယောဂ ဥတုနဲ့အာဟာရကိုမှီပြီးတော့လူတွေကယောဂအဖြစ်ဆုံးဖြစ်တယ်ဒီဥတုနဲ့အာဟာရကြောင့်ယောဂတွေเนาะဖြစ်ရတာအဲ့ဒီယောဂတွေနှိပ်စက်လို့လောကလူသားတွေတည်ရတာဒါအကြောင်းအကျိုးတင့်တဲ့အချက်ကံစိတ်ဥတုအာဟာရအကြောင်းတရား၄ပါးကြောင့်ဒီခန္ဓာကြီးဖြစ်သွားတဲ့အကြောင်းကံကြောင့်စိတ်ကြောင့်ဥတုကြောင့်အာဟာရကြောင့်ဒါဖျားဟောထားတယ် အခါခွန်တည့်ရင်တော့ဒါလေးတွေဘုန်းကြီးတဲ့ဒါယောဂီတို့ကိုပြောရဟောရတယ်ဒီအချိန်ကတော့အချိန်များတော့အမေတ္တာမပဋ္ဌာန်းဒေသနာတော်မှာဖះရှင်ရဲ့ဒေသနာညာတော်ကြီးနဲ့လောကလူသားတွေကျမ်းမာဖို့ချမ်းသာဖို့ကျမ်းမာတုံတင်ယောဂကင်းပြီးတော့တရားတွေအားထုတ်ပြီးတော့မဉ္ဇဏ်ဘုံညာရသွားဖို့လို့ပဋ္ဌာန်းဒေသနာတော်မှာဟောထားတာသိရှိတယ်။မဟာဝါပါဠိတော်တွေမှာဟောထားတာရှိတယ် အမေတ္တာမဖရာကိုကြည်ညိုအရန်ဒီစာတွေကိုသိစာတွေကိုဖတ်သွားတော့မှဖရာရှင်ရဲ့ညံတော်ကြီးကိုအမေတ္တာကြည်ညိုလာတာဘယ်လိုကြည်ညိုရမှာဘယ်လိုကျေးဇူးဆက်ရမှန်းတော့မသိတော့ဘူးစိတ်ထဲမှာတန်ဖိုးတွေကြည်လွန်အားကြည်လို့မိမိရဲ့လောကမှာလဲကျမ်းမာရေးညီညွတ်အောင်နေထိုင်နေတန်တရာမကလည်းလွတ်မြောက်တဲ့နိဗ္ဗာန်ကိုရောက်တဲ့နည်းကိုပေးတာဒီကမ္ဘာလောကမှာအနိုင်မဲ့မြတ်ဗုဒ္ဓတပါးပဲရှိတယ် ဒီကနေ့ယောဂါကိုသိဗ္ဗံနိယဘလောဘေကုကုလောဘဒေါသမောဟဆိုတဲ့ခိလေသာယောဂါကိုတော့ဒီနေ့ကမ္ဘာလောကမှာဘယ်သိဗ္ဗံရှင်မှပျောက်အောင်မကုနိုင်ဘူး။ဘုန်းကြီးရဲ့အနိုင်မဲ့မြတ်ဗုဒ္ဓကဒီခိလေသာယောဂါပျောက်အောင်လို့မဲခင်၈ပါးအကျင့်တရားကိုထားခဲ့တာ။ဒါလေးရှိစေဘုန်းကြီးအကျယ်မချဲတော့ဘူး။တရားရှိသွားလေ။ ပါဠိလိုလေယောဂီတို့ကဒီနေ့တန်ခါရရနေ9နာရီ6နာရီဒီတရားမှာထိုင်ရမှာဆိုတော့ဒါလေးပဲသူရှင်းသူရှင်းဖြတ်လိုက်တော့မယ်ယောဂီတို့သိစေခြင်းတို့ကြာကြာကြာမှာဘုဒ္ဓတာဘိုက်ဆိုင်ရာလေးတွေဓမ္မနဲ့ပတ်သက်တာလေးတွေထက်ဟောတယ်ဆိုတာယောဂီတို့မသိကြသေးတိသိပြီးသားတွေပိုတိပြီးတော့လောကတို့လောကမိမိတို့ရဲ့နှိမ့်စဉ်ဘဝမှာဖရာရဲ့အလိုတော်ကြစာဒတ် တောဒလာဒနေဒထိုင်ဒအောင်လို့ဒါဘုန်းကြီးတို့ကပြောနေရှိသေးအဲ့တော့မှဆရာတော်ဘုရားကြီးကအဲ့ဒီဝေဒနာတွေသူခံစားရတယ်ဒါတော့လူတွေကတော့ဒါဒုက္ခထင်နေတယ်ဒါပေမဲ့အရိယအမြင်နဲ့ပုထုဇဉ်တွေရဲ့အမြင်သူရဲ့လားမသူဘူးဒါဆရာတော်ကြီးကသူ့မှာ ဒီဝေဒနာကြီးခံစားနေရတာအဲ့ဒီဝေဒနာဆင်းရဲတဲ့ဒုက္ခသစ္စာကြီးကိုတဲ့သူ့မှာခံစားနေရပါလေအဲ့တော့ဘုန်းကြီးတို့လည်းပဲတဝဲကိုရောက်သွားဆရာတော်ကြီးမရှိတော့ပါဘူးဆရာတော်ကြီးခန္ဓာပရိနိဗ္ဗာန်ပြုဘုန်းကြီးတို့ရဲ့ပြည့်ပြည့်ပြပါတာရဏာပြုအဖွဲ့အဲ့ဒီမှာအေကမဟာကမ္မဋ္ဌာနာစရိယတုဒ္ဒဆရာတော်ဘုရားကြီးဗဒ္ဒန္တတာရဏဒါ၃ခါမြို့
တရားပွဲတွေမှာလိုက်လိုက်ပြီးတော့ရှစ်တွေ့အနေနဲ့ဆရာတော်ကြီးမောခင်မှာဟောတဲ့ဆရာတော်ကြီးအဲ့ဒီဆရာတော်ဘုရားကြီးနဲ့ဘုန်းကြီးတို့ကပြည်တွင်းပြပတာတရနာအပြုစုတရနာပြုအဖွဲ့ဆိုပြီးတော့ဘုန်းကြီးဖွဲ့တာအဲ့တော့အဲ့ဆရာတော်တုတ်တန်ဆရာတော်ဘုရားကြီးကဥဆောင်အဲ့ဒီမှာအကျိုးဆောင်နေအကျိုးဆောင်ဆရာတော်တွေကဘာဘယ်လိုတွေလဲဆိုတော့အင်းဆရာတော်လို့ခေါ်တယ်မော်ဘီကเนาะมุญญาမျိုးကဥအိန္ဒဝန္တအင်းဆရာတော်ဘုရားကြီးပါတယ်လာရှုဆရာတော်ခေါ်တဲ့ဥဒရာဆရာတော်ကြီးပါတယ်အဲ့ဒီမှာအဲ့တော့အဲ့ဒီထဲမှာဘုန်းကြီးပါတယ်အဲ့ဒီပြည်တွင်းပြပတာရဏာပြုဥဆောင်အဖွဲပြီးတော့ဘုန်းကြီးတို့ဗမာပြည်တဏ္ဍာရားတာနာပြုကြ အဲ့တော့ဘုန်းကြီးတို့လည်းတဝဲရောက်သွားတယ်။တဝဲမြို့မှာအရှိအနောက်တောင်ရောက်အနတ်တရားဟောခဲ့။လောကမာရဇိန်ဖရာတို့ရှင်မုတ်ထီးတို့ကျတရိုင်းတို့ယဟနာတိန်တော်တို့အဲ့ဒီမှာရေပြူတို့ကံပေါက်တို့လောင်းလုံးတို့တဲချောင်းတို့အဲ့ဒီမြို့နယ်တွေရောအဲ့ဒီရွာတွေရောအားလုံးဘုန်းကြီးတို့အဲ့မှာတရားဟော တော်တော်ကြတယ်တဝဲမျိုးတနေ့ရောက်ကြတော့အဲ့ဒီမောဘကံကိုတခါတည်းကအဲရှင်ဘုရားတို့ဆရာတော်ဘုရားကြီးတက်တော်ရှင်ရှာရှိစဉ်ကလည်းပဲမောဘကံကိုကြွပါတယ်အရှင်ဘုရားတို့လည်းဆရာတော်ဘုရားကြီးနဲ့သူမောဘကံကြွပြီးတော့မောဘကံကမ်းချိန်မှာเนาะစဉ်းစားရှောင်ရင်းနဲ့ပင်လေလေရှူဆိုင်ပြီးတော့ပင်လေကြီးချိုးအောင်ဘုရားတိတိယနာထာတာတည်ပြီးတာဟာဝေဒနာတော့လာတော့ ဘုရားတိသားတို့ဟာဝေဒနာတော့လာတော့မယ်သုဒ္ဓဆရာတော်ကြီးပြောဆရာတော်ကြီးတို့ဝေဒနာလာတော့မှာဟာကြောက်ပါတော့ဘာဝေဒနာတော့ဆရာတော်ခူကြမှာတိပါလိမ့်မယ်ဗျာအဲ့လိုပါပဲဘုန်းကြီးလည်းမရောက်ဘူးတော့အဲ့ပင်လယ်နဲ့ဆင်းပင်လယ်လိုင်းနေရသာတခါတည်းဖြံကနေမျက်နာတွေဆက်ဟာတခါရေဘူးကန်းရေဘူးချိုးအောင်ဆိုပြီးပြန့်သွားတယ်ဗျာရေကတော်တော်ပူတာဟာတော်တော်ပူတာလည်းနဲ့နေကြီးဟာတော်တော်ပူတယ်ကဲ
อ่าเบยกูเมียนเวนโนโกเซนโฮโรโกอัจจูโรโกเขมောင်ญ่อนโนเอ่อนอกอุเตเมนโซเรยะหันยีตะบาปาดินอกยะหันกูโรลีตะบาปาดิชิสิเอ็งกะจารออะคูดีอะลุงโยคีดิติมาบาตั้นติบวาตั้นติบวาโซเรยัยตาโฮตีถองปิรอลูเนตานาปิ่นเนดาพุงยีโลตะบิโอเมียนเนอชิรอบาโฮกูโรตูแลเบဘွားတော်ပြောင်းသွားပြီအဲ့ဒီမှာဥအချူခေါ်တဲ့တခါကြီးရတော့ဒီနေ့ဘိတ်မှာဓမ္မမာမကရိတ်တာဖွင့်ပြီးတော့တဲငွေနီးနေတရားပြဥစင်ဟိုဆိုတာလေသူကအာရဏီကျောင်းတာသူကလည်းပဲမော်ဘီမျိုးမင်းကသွားတဲ့လမ်းမှာရိတ်တာဖွင့်ပြီးတော့သူတရားပြတယ်အခုတက်တော်ထင်ရှားရှိအဲ့တော့ဘုန်းကြီးအဲ့ဒီရဟန်းနေတဲ့မှာနော်အဲ့တော့တုတ်တန်ဆရာတော်ဘုရားကြီးတို့အင်းဆရာတော်တို့ဆရာတော်ဒီဩတရာတို့ထဲမှာတော့အဲ့ဒီတုံမာပြင်ဘုန်းကြီးအငယ်ဆိုအဲ့တော့ဘုန်းကြီးကဆရာတော်ကြီးကတရားဟောရင်ဘုန်းကြီးကစီကန်းနေအကိုရေးဆွဲရဘုန်းကြီးစီကန်းနေရေးတာတဏှာပြည့်ရမယ့်စီကန်းဆရာတော်တပိတ်နဲ့ဖုံးပေးပါဗျာတပိတ်နဲ့အားလုံးတွားလိုက်ရမှာတပိတ်ယူပြီးတော့ဖရာလက်ထက်တုံးအောင်လို့တပိတ်နဲ့ဖုံးပေးတာကအမတန်မှကြီးညိုဖရာကောင်းပါဒါကျော်ပေါ်တော်မင်းကောင်းတယ်ကွာတပိတ်အာဘုန်းကြီးရောလေတပိတ်တွေနဲ့တပိတ်နဲ့ဆိုဖို့စပွဲပေါ်မှာမလုပ်ဘူးတပိတ်တွေနဲ့ဆိုအာအဲ့မှာပြစ္ဆဝခန္ဓာကြီးစင်ကြဲပါမြတ်တာပေါ့တခါလေးအဖြူနဲ့အညိုဝဲရတယ်ညစာမစားရဘူးစေဘတိလာထိတ်ဘုန်းကြီးနဲ့ဒါနာပြုလိုက်မယ်ယောဂီဆောက်ရှောက်မယ်တခါကြီးတွေအဖြူအညိုဝဲညစာမစားရဘူးစီကန်းတယ်ပါနဲ့အလူမခံရဘူးတခါတခါမကြီးရှိသူတို့သူရင်စေနာလက်ခံ။နောက်ကြတော့တခါတည်းရလဲမထူပါဘူးဗျာတပည့်တော်တို့။ဇပင်တွေကရိတ်ကုန်။အခုကုန်နေဖြစ်ကုန်။ဒါကရေးရပါ။အာအမေတန်ဘုန်းကြီးတို့တော်တော်လေးအဲ့ဒီမှာအဲ့ဘက်ကနော်ကော့တော့ဘိတ်ပလော့အဲ့ဒီမှာတဝဲရေးမောလိုက်မယ်ဇလုံးရှင်န်ကျော်ဂျွန်က
叫不着第一次不停的叫拉修到你变成阳光哎呦朋友哎呦我的妈就的妈打那句了哎呦一步来要走出了朋友弟弟啊下到一个的路不停的那边打理你也的话呀啊打理也比较给没在那屋路下到表弟给他一路故事有点来六百元水比较无人能干他啊不然我得给不了啊他就也乱了哎你路呗大家有没有路但是要一夜的这些时候他会比大家拿一夜叫你给我大家有给你表表哎呦都看我在哪屋第五路下的话他五百万的都也不对中来的弟弟有给你我他第五路下的也好吧哎呦嘛哎你有旁边的我在那看着别别别等下他都看这是深夜机构深夜满地表了哎呀深夜满地表了下到一百户了哎呀深夜年年的呀深夜强大的那帮出来的别妈妈媳妇看他妈媳的那帮我路见人看他妈媳的他下到是他路掉要杀到一百家的那帮呢看他不地把他没完那帮呢看他不地把他没完那帮呢那帮的看他不地把他没完看他那三里头的呀地大连好地去打沙比亚国的呀那帮苏拉的五百的那帮苏拉的别马西的那帮苏拉的别马西的苏拉五百的就是那帮苏拉的看他马西的苏拉五百的就是那帮苏拉的别马西的苏拉也看他马西的他就是哎呦看他妈西的苏拉嘞别看他嘞阿对看他啦阿那个看他啦别说吧看他啦路地步没路啦路嘞哎呦看他妈西的苏拉阿对看他啦阿那个看他啦别说吧看他啦阿对看他苏拉啊去比了别比修路压的了没有阿那个看他的没确定没有的他的修路压了没有哎别说吧看他好听不啦？哎，你比如讲，看到阿爸耶，特别对他那都个的啥，深夜股没用手啊。今好了没咯？明天啊，接的好比比好啦。哎，大家咯，他要求咯，他明天来等那样的朝那阳那，这个你来等那样的朝那太阳没？那一些太阳嘛，出得多。等下今天来，你比如说，别个你，等你咯。你也觉得哈的小路好多了那哪一块东家的好点吗被妈多了深夜多了你们不能不忘好你啊没路没够没变没表没烟没变变的可以啊一路的路实在好多了好点吗他下来有一路地震进路了他下来有一路他妈娘的并不好你的了人家他妈娘的不用比较第三年也不说比较他父亲的话没得写他给他的样子他也现在打打那种一股接触下的案例呢父亲的话那大哥人父亲的话他妈怕跟接触性带入下的一股接触下的案例呢父亲的话好呢好了吗对吗哎呦啊对看啊哪个看啊别说帮看啊哎嘛别说帮看啊我去了哎，别说光看那阿爸区别，等下他都看的是，好点么啦？啊，虽然看那个虽然提看那阿爸个区别了，没变不啦？哎，区别个深夜的啦，强大的啦，哎，深夜的这些啦，都看的是啦。哎，哎对嘛，喏，看那阿爸呢，都罗深夜的没事的，好点么啦？哎，看那阿爸区别都看的是，深夜啦，哎的看的。区别，他里边的看他区别。哎，那边的白马西的来住了西哈罗啊，那边我阿边妈妈下那的看他妈下的，那边说他的阿边妈妈西看他妈西的。哎，看他妈西的住了，别看他有说阿们来的西哈罗啊，阿对哪个别说帮看他，阿对看他来修罗米亚乌，哪个看他来修罗米亚乌的，别说帮看他有说吧，别说帮看他有伢那几年的。看他阿爸区别过，你看那阿妈没阿妈地拉里没的，毛不啦？喏，我等一下好比比，修干
mama shuzega mama mula. Shuga mama shuzega mana. Shuzei mama adi mana. Odamola adi mama pinya pida, nyam pida. Ay nyam pido, ay nyanga kilida u tata. Kilida nyema nebangu yara. That's a royal sugar. Odamola. Eroma kanda mava pibie. Kabi kana ma shalai. No, I say more no, kana ngava sugar the yahoo, kana ma shalai. Odamola. Kana ma sharo, elma padum. Kandi bada nama rupa. Kandi bada nama rupa. Kandi kana go ne nama rupa. Nandiane yu de yahoo, bada neon chiri. That tabi of punya quera. Eh, di kana ma. Yodiane, Nadiago, Neonji. Ero, Yok, Pobiane, Devo, Taji Leva, Yok, Pobiane, Devo, Taji Leva, Yodi, Pobiama, Wurena, Kanzade, Devo. A D Kana, Kanazuadi, Yemian Kandala, Yogiru, Yamian Kandala. Yamian Kana, Chikanala, Yamian Kana, Chikanala. Yamian Kana, Chikanala, Prama Kana, Chikanala. If you can't have a chidala, the walk can have a chidala. Eddie, the walk can have a the walk chibia go, nyane, nyena. Odamala, Elma Chile Doma, Yoga Pobiane, Wurena Kanzade, Yona Chibia, Sure, the woman Mimula. Duella, Kanamajido, Elma, the boy Yona Chibia go, Mimula. Miene, that delettale, no? Who? Divo Horaga. Kanama ji, Kanama jiro, Kana jiro, Kana pipye, Kana ngava, Ashugan de yaga, pipye, a pipye gu, a mimula. A Kana ngava pipye di. Oh, dio, Nebana, Nebandi, Kanda badi, bada mewa, Kanda pipye ne, San Niro dea dida le hoti chi, Neban surare. Ori kana pibye ne sani de niyama shi de saati da inbiya la. Da jang muna chinzu shen saro yiya, tengu saro yiya. Neban sura kana ma shi de. Neban wo di jen kana ji, bema ji mele kana pibye niyong ji. Kana pibye niyye, kana niyo do neban sura, kana pibye sone neban niyendo ame. Kana mama shi wene kana pibye niyama. Kana pibye mami mene odi ma kana pibye sone kana niyodo neiban na sure kana pibye chode neiban gu nienai mamla neiban gu yane yone mamla dayang neiban sura di kana ma shide sure seado e sagaro di ubeza pide dayero neiban sura di kana re ma shi ni ramu kana re ma ashite ya yi ene ne yutayen tatara di ti pide asumuru do u Shibu, Nevan Sura. Otsera, dated Yautame. Tatara, dated in Otsera, dated good. Look out, they are hoard, pure, yard. Telema, they are hoard, they are better. Kamatana Sriaga, Yogi Rugu. Tatara, dated Otsera, dated God. Look out, Mabiane. Saro, Yaya, Sakaro, de Aroya. Sugwe, Mamano. Sugwe, Mamano, Shin, Tisa, Lemaman, Susa, Lemaman, Susa, Mamayan, Adi, Nyan Lemifido, Nyan Mamachin, Kileda, Madaneno. Kileda madana nushi, kileda nyene, nebangu yawa. Mayao. Dayo yogiru. Neban sura di kana ma shire suda yogiru. Lube nale on lu piora hora. Ero kana ma shire suro. Hori dabo kana, nyamien kana utura. Dabo kana u nyane tilero. Eri dabo kana psibye. Eri psibye gu. Amame amanti dwada. Eri Pibyaga Bali Tenkara Duka Tisa. Kana Nava Pibya Tenkara Duka Tisagu. Nyane Amami Amantiroma. Ti Pibya Tenkara Duka Sene Jigu. Kanyi Nide Tadwe Nide Petaji Nide. Tena Chikun Yadida. Tena Chikun Yadida. Emma Tena Chung Baula. Tena Sura Abula Eila. Apu Mi Eri Mia Nye Biro Matwaula. Nyene sura tachala niyoda la. Oh, niyoda sura tachala neiban la. Eri anyenda. Anea punyu hogare tanti tukha. Anyenda chanda nire tepo. Parama tonyata
လူမြတ်တော်ချမ်းသာလောကီချမ်းသာတွေတဲ့ဘလို့မှရှင်လို့မရတဲ့လူမြတ်တော်ချမ်းသာအဲ့ဒီမှာပရမတ်တုံရတ္တတန်တိဒုက္ခငြိမ်အေးချမ်းသာဒါကြောင့်ဆရာတော်ကြီးကနိဗ္ဗာန်ကိုရှာရင်ခန္ဓာမှာရှာအပြင်မှာမရှာနဲ့ခန္ဓာမှာနိဗ္ဗာန်ရှိတယ်ဆိုတာအဲ့ဒီခန္ဓာဆိုတဲ့ဖြစ်ပြနောခန္ဓာဆိုတဲ့ဟောဒီမှာသဘောခန္ဓာဖြစ်ပြ တင်္ခါရဒုက္ခသစ္စာဆင်းရဲကိုအမှန်နဲ့အမှန်သိလာရင်တင်္ခါရဒုက္ခဖြစ်ဖြစ်ဆင်းရဲချုပ်တဲ့နိရောဓဆိုတဲ့နိဗ္ဗာန်ကိုမရနိုင်ဘူးလားရနိုင်တယ်နိဗ္ဗာန်ကိုရောက်မသွားနိုင်ဘူးလားရောက်သွားနိုင်တယ်ဒါဆရာတော်ဘုရားကြီးရဲ့ခန္ဓာကိုယ်လေးဉာဏ်ဖြင့်ဒါဝိပဿနာကျင့်စဉ်ရဲ့ဒါဆရာတော်ကြီးရဲ့စကားတော်တရားတော်တွေကနိဗ္ဗာန်ဆိုတာဘာလဲ နိဗ္ဗာန်ဆိုတာဘယ်မှာရှိတယ်လဲဆိုတာယောဂီတို့ဒါရည်ဖူရတိဖို့လို့ရှင်းမသွားဘူးလားရှင်းပါပါဘူးမသိရတယ်တိမသွားဘူးလားသိပါပါဘူးတိသွားတော့အတိတွေတိုးမသွားဘူးလားတိုးတော့ဓမ္မညာအလင်းပွင့်မလားပွင့်ပါပါဘူးဓမ္မညာအလင်းပွင့်တာနဲ့တစ္ဆာညာရမသွားဘူးလားရမသွားပါဘူးအပြောနဲ့ရတာလားလုံငန်းနဲ့ရတာလားလုံငန်းနဲ့ရပါဘူးခွန်ကြီးတို့ပြောနေဟောနေဆိုတာပရိယယောဂီကကိုယ်ခန္ဓာရှိကိုယ်ညာနဲ့က
ကိုဆင်းရဲအမှန်တိသွားတာဟုတ်တယ်မဟုတ်လားဆင်းရဲမှာတိမသွားဘူးလားတိပါပါဘုရားလူကတိရလားညာကတိတာညာကတိပါဘုရားဘုရားပြောလို့တိတာလားကိုကိုယ်တိုင်ချင်းလို့တိတာလားကိုကိုယ်တိုင်ချင်းလို့တိတာအဲ့တော့ဖြည့်ပြည့်တင်္ခါရဒုက္ခဆင်းရဲကိုဆင်းရဲအမှန်ဆင်းရဲကိုဆင်းရဲမှန်ဒုက္ခညာနာဆင်းရဲကိုဆင်းရဲမှန်ညာနဲ့အဲ့ဒီမှာတွေ့မသွားဘူးလားငါတွေ့ဆင်းရဲလားညာတွေ့ဆင်းရဲလားညာတွေ့ဆင်းရဲပါဘုရားဩအဲ့ဒီမှာငါမြင်ဒုက္ခလားညာမြင်ဒုက္ခလားညာမြင်ဒုက္ခပါငါတိဒုက္ခလားညာတိဒုက္ခလားညာတိဒုက္ခပါဩပရိယကဟောတဲ့အတိုင်းပฏิပတ်ဆိုတဲ့လုပ်ငန်းကိုကိုယ်တိုင်လက်တွေ့ပွားများအားထုတ်တဲ့အခါကျတော့ဟောဒီမှာအရှုခံခန္ဓာ၅ပါးဖြစ်ပြဲတင်္ခါရဒုက္ခသစ္စာဆရာဘုရားရဲ့စကားတော်တရားတွေပြောရင်ရုပ်ဖောက်ပြန်ပြဲဝေဒနာခံစားပြဲယုံနာဖြစ်ပြဲတင်္ခါရဒုက္ခသစ္စာဆင်းရဲကိုဆင်းရဲအမှန်တွေ့သွားတာဟုတ်တယ်မလားအဲ့တော့ရည်ရိုးအဲ့ဒီဆင်းရဲတွေ့သွားတာငါနဲ့တွေ့တာလားညံနဲ့တွေ့တာလားညံနဲ့တွေ့တာငါတွေ့ဆင်းရဲလားညံတွေ့ဆင်းရဲလားညံတွေ့ဆင်းရဲပါဩညံတွေ့ဆင်းရဲဖြစ်သွားပြီဆင်းရဲကိုဆင်းရဲမှညံနဲ့တွေ့သွားပြီဟုတ်တယ်မလားကိုယ်တိုင်ကျင့်လို့ဆင်းရဲကိုဆင်းရဲမှအမှန်ညံနဲ့တွေ့သွားပြီအမှန်ညံနဲ့မြင်သွားပြီအမှန်ညံနဲ့တိသွားပြီဟုတ်တယ်မလားဒါကြောင့်မို့လို့ယထာဘူတံဟုတ်မှန်နဲ့တော့ယုံနာတဘောဖြစ်ပြည့်တည်ကိုယထာဘူတာနော်ယုံနာဖြစ်ပြည့်တည်ကိုအမှန်မြင်အမှန်သိဖို့အရေးမကြီးဘူးလားအရေးကြီးတယ်အဲ့တော့ယုံနာဖြစ်ပြည့်ဆိုတဲ့ယထာဘူတာအမှန်ရှိနေတာကိုအမှန်တိုင်းဖြစ်ပြည့်တင်္ခါရဒုက္ခတစ္ဆာဆင်းရဲကိုဆင်းရဲမှန်အမှန်မြင်အမှန်သိမသွားဘူးလားသိပါပါဘူးအဲ့ဒါတမာဒိဋ္ဌိညာဘာညာလဲတမာဒိဋ္ဌိညာအမှန်ကိုအမှန်တိုင်းသိသွားတာယထာဘူတာညာဘာညာလဲအမှန်ကိုအမှန်တိုင်းသိသွားတာတမာဒိဋ္ဌိညာဟုတ်တယ်မလားအဲ့ဒီညာပေါ်မှာယောဂီတို့တော့ဒီတရားပေါ်မှာအမှန်နဲ့အမှန်သိပြီးတော့ဒီဓမ္မလေးကိုသိပြီးတော့မနေဘူးလားမနေပါဘူးခင်ဗျအဲ့ဒီညာပေါ်မှာအတိလေးကသိမနေဘူးလားသိပါဘူးစိတ်ကလေးသိမနေဘူးလားသိပါဘူးအတိလေးကိုလေဘယ်မှမပြောမရှိပဲနဲ့မရင်မရံဘဲနဲ့သူများပြောလေလက်မခံဘဲနဲ့ကိုယ်တိုင်ချင်းလို့ကိုယ်တိုင်ဖြစ်ဖြစ်သင်္ခါရဒုက္ခဆင်းရဲကိုဆင်းမှအမှန်နဲ့အမှန်သိနေတာဒီညာလေးပေါ်မှာကိုကတည်နေတာဓမ္မထိတိညာအဲ့ဖြစ်ပြတင်္ခါရဒုက္ခသစ္စာကိုအမှန်မြင်အမှန်သိနေတာဓတ္တနာညာဒါကြောင့်မို့လို့ယထာဘူရညာတမထိတိညာယောဂီတို့ဓမ္မထိတိညာဓတ္တနာညာဒါသစ္စာမြင်တဲ့ညာနေနော်ဒါအချင်းဟောတာစာပေနဲ့ဟောရင်ရှုပ်နေမှာဆိုလို့အဲ့ဘုန်းကြီးကလူချင်းတူရင်းကိုပဲဒါဟောတော့တာအဲ့တော့ဒီညာမမရပဲနဲ့ဖြစ်ပြတင်္ခါရဒုက္ခတစ္ဆာဆင်းရဲကိုဆင်းရဲအမှန်သိတဲ့မြင်တဲ့ဒီရခဘူရညာအမှန်မြင်အမှန်မသိပဲနဲ့လောဘငြိမ့်ပါရစေလို့ဖះရှိမှာသွားဆုတောင်းနေလို့လောဘငြိမ့်ပါမလားငြိမ့်ပါဘူးဗျာဒေါသငြိမ့်ပါရစေလို့ဆုတောင်းနေလို့လောဘဒေါသငြိမ့်ပါမလားငြိမ့်ပါဘူးဗျာလောဘငြိမ့်ပါရစေလို့ဆုတောင်းနေလို့မောဟငြိမ့်ပါမလားငြိမ့်ပါဘူးဗျာ
အဲလောဘဒေါသမောဟငြိမ့်ပြရစေဆိုပြီးတော့အတိညာမပါဘဲနဲ့ထိုင်ခြင်းအရိယအပုတ်ထိုင်ခြင်းအရိယပုတ်အမျိုးမျိုးကိုပြောင်းလဲထိုင်သွားပွားများအာထုတ်တော်လဲယောဂီတို့ကိလေသာငြိမ့်ပါမငြိမ့်ပါဘူးခင်ဗျာကိလေသာငြိမ့်နေဆိုတာညာနဲ့မှငြိမ့်တာဟုတ်တယ်မို့လားမှန်ပါဗျာဒါကြောင့်မို့လို့ဣဒငဘေယသာရဏရောမြတ်နဲ့ယထာဘုဒ္ဓံဟောမနဲ့ယုံနံဖြည့်ပြဲဆိုတဲ့သင်္ခါရဒုက္ခသစ္စာတရားတို့ကိုအဇာနာအဇာနာတာဟုတ်တိုင်းမှစွာမတိကြကုန်ပဲအပါတတာဟုတ်တိုင်းမှစွာမမြင်ကြကုန်ပဲအဲ့ဒီမှာဝါယမန္တာပိဝိတုဒေလောဘဒေါသမောဟဆိုတဲ့ကိလေသာတရားတို့မှကင်းစင်အောင်အထူကြကုန်လို့ရေယောဂီနောအကျင်ယောဂီတို့ဒီတန်တိရှိကြကုန်၏အရှုခံပရမထရုပ်တဘောလည်းမမြင်ဝေဒနာခံစားတဲ့တဘောလည်းမမြင်ရုပ်ဖောက်ပြန်တဲ့ဝေဒနာခံစားပြည့်ယုံနာဖြစ်ပြည့်လည်းမမြင်ယုံနာဖြစ်ပြည့်ဆိုတဲ့သင်္ခါရဒုက္ခသစ္စာတရားတွေကိုလည်းပဲယထာဘုဏ္ဏညာနဲ့အမှန်မြင်အမှန်မသိပဲနဲ့လောဘတွေဒေါသတွေမောဟတွေငြိမ်းရပါလို့ဣဆိုပြီးတော့အဲ့ဒီငြိမ်းလို့စိတ်နဲ့ကိုကညာကိုနော်ညာကိုမဖြစ်ဖဲနဲ့နော်ဓမ္မညာနော်ဓမ္မညာနေမပွင့်ပဲနဲ့တစ္ဆညာနေမလင်းပဲနဲ့ထိုင်ခြင်းအရိယပုတ်အမျိုးမျိုးနဲ့ဘလောက်ပဲကျင့်နေနေတဲ့အဲ့ဒီမှာနော်တေယောဂီနောထေယောဂီတို့ဒီဝါယမန္တံပြီဘလောက်ပဲကျင့်ကြံပွားများအာထုတ်နေပြီညာတော်လည်းပဲမိမိတို့ရဲ့ထိုင်ခြင်းအရိယပုတ်ဒီအမျိုးမျိုးအမျိုးမျိုးပြောင်းလဲပြူပြူပြီးတော့ဝါယမန္တံပြီအယုတ်ကြီးကြီးအေခန့်ခါဘလောက်ပင်အာထုတ်ပညာတော်လဲပဲဝိတုဒေလောဘဒေါသမောဟတို့ရဲ့ကင်းစင်ဟာဖြစ်တော်မေဖို့နိဗ္ဗာန်ချမ်းသာကိုနာတိကိစ္ဆေတိဘယ်သည်မှမရောက်နိုင်တော့ပါဘူးတဲ့တဝရိယတွေလွန်သွားပြီဒါတတိယဟောတာဒါကြောင့်မို့လို့တရားအာထုတ်တဲ့နေရာမှာနော်အဲ့ဒီမှာအရိယပဋ္ဌတဘာယဆိုတာရှိတယ်တဘာယခုနှစ်ပါးမှာအဲ့တော့အရိယအရိယအရိယပဋ္ဌတဘာရမိမိရှုမဲ့အရိယဘုရဲ့ညီညွတ်ခြင်းမြတ်တာခြင်းရှိမှနော်တတိတမာရိယအဲ့တော့မိမိအရိယဘုကမြတ်တာခြင်းမရှိဘဲနဲ့မိမိရဲ့အရိယဘုရဲ့ထိုင်ခြင်းဟာနော်မိမိကိုနှိပ်စက်နေမယ်ဆိုရင်စိတ်တွေမတည်ငြိမ်စိတ်တွေဆင်းရဲစိတ်တွေပင်မရုပ်တွေလည်းနွမ်းစိတ်လည်းပန်းဖြစ်လာရင်တမာတိမရတော့တမာတိမရရင်ဝိပဿနာညာမဖြစ်တော့ဘူးတော့တပ္ပယခုနှစ်ပါးရောက်ယူအဲ့မှာအရိယပထတပ္ပယဆိုတာပါဒါလေးတိတာအဲ့တော့နိဗ္ဗာန်ဆိုတာဒီပါလေဒါကြောင့်လေရုံမခက်လေဒီခက်ဤအကျင့်မခက်အတိခက်ဤတဲ့အတိညာဒါကြောင့်နိဗ္ဗာန်ကိုသွားတာဒီပါနဲ့သွားမယ်ဒီခန္ဓာကိုအကျင့်ကြီးနဲ့ကောင်းတဲ့ခြေနဲ့เนาะအမျိုးမျိုးပြောင်းလဲပြီးတော့ထိုင်တဲ့အရိယပုတ်ကြီးနဲ့တော့တွားလို့မရဘူးညံနဲ့တွားမှရလားနိဗ္ဗာန်မှာခြေလဲခေါင်းခါကိုအထေကိုကြီးတွေနဲ့နိဗ္ဗာန်ကလက်မခံဘူးညံနဲ့မှလက်ခံဟုတ်တယ်မဟုတ်လားမှန်ပါဗျာဒါကြောင့်ဒါလေးသိတာကိုထိုင်တဲ့အရိယပုတ်မှာညံဖြစ်တယ်လားမဖြစ်ဘူးလားကိုထိုင်တဲ့အရိယပုတ်ဒီတမာတိကောင်းတယ်လားမကောင်းဘူးလားဆိုလိုတာကကိုထိုင်တဲ့အရိယပုတ်ပေါ်မှာတတိတမာတိကောင်းပြီကောင်းရင်ညံဖြစ်တယ်ဆိုရင်ကိစ္စမရှိညံမဖြစ်ပဲနဲ့ကိုကဒီဣရိယာပုတ်ကြီးကိုပဲကိုကနော်ရှေ့တန်းတင်ပြီးတော့ဓာကြီးကိုပဲအဓိကထားပြီးတော့ရှုမှတ်ပွားများအားထုတ်သွားမယ်ဆိုရင်အခုအထာကရာဆရာဟောထားတဲ့အတိုင်းဝါယမန္တံပြီးဘလောက်ပင်ကျင့်ကြံကြိုးကုပ်ပွားများအားထုတ်နေပြီညာတော်လေဝိတုဒေလောဘဒေါသမောဟတို့မှခင်းစင်အားဖြစ်တော်မေဖို့နိဗ္ဗာန်သည်ဟုတော်ချမ်းသာကိုနာတိကိစ္ဆေတိဘယ်တော့မှမရောက်နိုင်တော့ပါဘူးတဲ့ဟုတ်တယ်မလားဒါကြောင့်မူဓာကျေးဇူးရရှင်တဲမှုဆရာတော်ဘုရားကြီးကတရားအထုတ်တယ်ဆိုတာတဘာဝပဲရှူရလေးရလည်းတဘာဝပဲခြေတော့တဖက်နဲ့တဖက်ထမထဲနဲ့တော့ဆရာတော်ဘုရားကြီးကပင်ပင်ပန်းပန်းဆင်းဆင်းရဲရဲအထုတ်နေစရာမလိုဘူးနော်အရေးကြီးကညံဖြစ်ဖို့အရေးကြီးတယ်တောတာပါဆိုတာဒီလက်တလိမ့်နဲ့ဒါပဲဆရာတော်ရဲ့စကားတော်တရားတော်ဒါဟိုနေ့ကရှုွက်တည်တယ်မှာပါသွားပြီဒါကြောင့်ဘုန်းကြီးကဆရာတော်ရဲ့တရားတော်တွေကိုသိဖို့လို့ဒါဘုန်းကြီးကဓမ္မရှင်းတာဆရာတော်ရဲ့ကိုတွေ့ဉာဏ်မြင်ဝိပဿနာကျင့်စဉ်တွေကိုဒါသိဖို့ဘုန်းကြီးဟောတာဖြစ်တယ်
ဒါကြောင့်ယောဂီတို့ဟာဥစ္စာတော့ဘုရားကြီးရဲ့နိဗ္ဗာန်ဆိုတာဒီဘယ်မှာရှိတယ်လဲနိဗ္ဗာန်ဆိုတာအပြင်မှာမရှိဘူးနိဗ္ဗာန်ကိုသိခြင်းရဲ့ခန္ဓာရှာနိဗ္ဗာန်ဆိုတာခန္ဓာမှာရှိတယ်အဒါဥပ္ပဇာအပြင်ဒါယောဂီတို့နားလဲအောင်ပြောပြတယ်တကယ်ရှုွက်ကိုရှုရမယ်ဆိုတဲ့အခါကျတော့ပရိပတ်ဆိုတဲ့လုံငန်းရှုွက်ကိုကြည့်တဲ့အခါကျတော့မှာနိဗ္ဗာန်မှာနိဗ္ဗာန်ဆိုတ
ာဘယ်ခန္ဓာရှာရမလဲအတိတ်ခန္ဓာလည်းရှာလို့မရဘူးအနာဂတ်ခန္ဓာလည်းရှာလို့မရဘူးအနိတ်เนาะအတိတ်ခန္ဓာအနာဂတ်ခန္ဓာလည်းကြည့်လို့မရပစ္စုပန်ခန္ဓာကြည့်ပစ္စုပန်ခန္ဓာကြည့်တော့မှပစ္စုပန်ခန္ဓာရဲ့သဘောဖြစ်ဖြစ်တင်္ခါရဒုက္ခတစ္ဆာကိုတွားတွေ့ဒီဆင်းရဲကိုသိဖို့ဆရာတော်ကြီးကခန္ဓာရှာခိုင်းတာအားလုံးရှင်းရဲ့လားရှင်းရဲ့လားရှင်းတယ်ဟုတ်တယ်မလားအဲ့မတိတာတွေကိုတိမသွားဘူးလားတိပါပါဘုရားအတိလေးတွေပြောင်းမလာဘူးလားပြောင်းပါဘူးအဲ့လိုအတိတွေတိုးမလာဘူးလားတိုးပါပါအတိတိုးလာတော့ယောဂီတို့ဓမ္မညာအလဲမပွင့်ဘူးလားပွင့်ပါပါဓမ္မညာအလဲပွင့်လာတဲ့အခါကျတော့တစ္ဆညာရောမရဘူးလားမရပါဘူးဩဒုက္ခညာနာဆင်းရဲကိုဆင်းမသိတဲ့ညာအလုံးယောဂီတို့တိသွားတယ်ဟုတ်တယ်မလားဒါကြောင့်မို့လို့ဘုရားရှင်ကပါဟောလဲဘုရားရှင်ကတိတတင်ခြင်းပိတမနကေမြမမတိကလေးရေဝလောကင်စာပညာပေမိလောကတမှုဒင်းစာပညာပေမိလောကနိယောဒင်းစာပညာပေမိဒီကသာလေးဒီတရားတွေလည်းဘုန်းကြီးကမောတာကြားပြီနော်အဲ့ဒီကသာလေးခေါင်းထဲပေါ်လာလို့ဒါလေးကိုယောဂီတို့ပြောခြင်းဟောခြင်းတို့တာရကအနေနဲ့ဖျားဟောတရားတော်ကိုပြောခြင်းဟောခြင်းတို့ဒီကာသာလေးရွတ်တာအဲ့တော့ပါလေသတင်ခြင်းပြီးအမတင်ညာလည်းရှိထားသောတမနေကေအတိစိတ်လည်းရှိထားသောဒီခန္ဓာကိုယ်ကြီးဟာအမတင်ညာမရှိဘူးလားတင်ရဲ့ခန္ဓာတိစိတ်မရှိဘူးလားဝိညာဉ်ရဲ့ခန္ဓာဒါကိုပြောတာသတင်ခြင်းပြီးအမတင်ညာလည်းရှိထားသောတမနေကေအတိစိတ်လည်းရှိထားသောဗြဟ္မာမတေကလေးရေဝဗြဟ္မာမတေအလျာတလံမြတာရှိသောဒီခန္ဓာကိုကိုယ့်ရကိုတန်းကြည့်တလံပဲရှိတယ်တဲ့ကိုယ့်လံနဲ့ကိုတန်းကြည့်လေဒါစားဟုတ်တယ်မလားဗြဟ္မာမတေအလျာတလံမြတာရှိသောဣမသမိန်ကလေးရေဝဤခန္ဓာယုတ်အကောင်ဘုံကြီး၌သာလျင်လောကင်္စာဒုက္ခတစ္စာဆိုတဲ့လောကင်္စာလောကဆိုတဲ့ဒုက္ခတစ္စာတရားကို၎င်းလောကတမှုဒင်းစဒုက္ခပြေကြောင်တမှုတရားတစ္စာဆိုတဲ့တရားကို၎င်းလောကနိယောဒင်းစဒုက္ခတစ္စာချုပ်တဲ့နိဗ္ဗာန်ဆိုတဲ့និရောဓတစ္စာတရားကို၎င်းဒုက္ခကမဏိပရိပဒင်းစဒုက္ခတစ္စာချုပ်ရာရောက်ကြောင်အကျင်ကောင်းအမှန်ဖြစ်တဲ့မြတ်ကသစ္စာတရားကို၎င်းအဟံငါဖေယသည်ပညာပီမိပညာဟောကြားတော်မူပါ၏ဣရိဣရောဘဂဝါဘုံတော်၆ပါးသခင်ဘုရားရှင်ကိုယ်တော်မြတ်သည်ဩဇာကရုဏာရှိထပညာအားဖြင့်ဟောကြားတော်မူခဲ့ပါ၏တည်းသစ္စာ၄ပါးဆိုတာခန္ဓာမှာရှိတယ်တဲ့เนาะဒီကတာကလောဟိတတနတ်သားကိုဟောတာဒီဝိဓုကြောင့်နေရမဆက်နိုင်တော့မပြောနိုင်တော့သူ့ရှင်းလို့ရင်းလေးသစ္စာ၄ပါးဆိုတာဘယ်မှာရှိတာခန္ဓာမှာရှိတာစာဟုစာပေမှာရှိတာလားခန္ဓာမှာရှိတာစာဟုစာပေမှာရှိတဲ့သစ္စာ၄ပါးဆိုတာဘုရားရှင်ရဲ့45ဝါကာလပတ်ကကလပါလုံးခေါ်တော်တဲ့တုတ်ဝင်းဒီအဘိဓမ္မာဆိုတဲ့ဟုတ်တယ်မလားဓမ္မခန္ဓာဝေါင်း၈000လောက်အကျဉ်းချုပ်တော်တုတ်ဝင်းဒီအဘိဓမ္မာအကျဉ်းချုပ်လိုက်ရင်ပညာသာရဏပဲရဟုတ်တယ်မလားအဲ့တော့ဘုရားရှင်ဟောတဲ့တစ္ဆာ၄ပါးဟာတခြားမှာရှိတာလားခန္ဓာမှာရှိတာခန္ဓာမှာရှိတာပါဘုရားဒုက္ခတစ္ဆာဘယ်မှာရှိတယ်လဲခန္ဓာမှာရှိတာပါဘုရားသမုဒယတစ္ဆာဘယ်မှာရှိတယ်လဲခန္ဓာမှာရှိတာပါဘုရားနိရောဓတစ္ဆာဘယ်မှာရှိတယ်လဲမေဃသစ္စာဘယ်မှာရှိတယ်လဲခန္ဓာမှာရှိတာဒါကြောင့်အဲ့ဒီသစ္စာ
Leva Amandeagu. Tiye, Kanaji. Sau Sabi, Gi, Matame, Tuvame. Sati, Tisa, Livave, Tidwame. Samajilo, Tide. Edi, Sati, Priyaga, Tide, Adigo. Tegane, Padipa, Sude, Achengu, Cheno, Padipa, Lungangu, Anto, Lade, Akajaro, Alu, Yogidua. Kokana ma shire hori ma doka tisa, tamudea tisa, nioda tisa, mega tisa, tisa liba amandeagu. Kuran chinu kudan yane, kuran chinu kudan yane, kubain time doabla. That in his head of situat. Oremola? Tayamuru Ponyde and Anagu and Jesu Roshan, then we sell of Heajiga. Neva Kanama Shide Neva Abima Machu, Neva Shayan, Abima Macha, and Kanama Shah, Kanama Chisula. Did this a Levago Mimbulu Kanama Shah Kaina? This a Leva Tibulu Kana Shukaina. Odemola Eva Kana Shula de Rajadoma, Hodima Duka, this a The Ashuan Kana Nava Pibia, a chicken, Nisele, Biga, Nisele. Pitagale doga, pitala doga, or pipe doka, senye jia, kanama amamishibula. Or pipe doka, tisa, senye amansura le, the chamala, kanama. Kanama. Oremola, ay doka, tisa, chichong. The moody at tisa le, bemale. Kanama babe. Dayamula jizu roche, then we sell ya babule. Yogi lo hu dia ato de ga ja ro khana nga ba phit pye tin khara dukkha tissa di achu te ya ba te ya ba ni yo pho byan pye wirena khan sa pye phit pye tin khara dukkha tissa di achu te ya ba te ya ba yogi lo aku achu kan phit de khana nga ba phit pye tin khara dukkha tissa be shu shu a chin chung le do ho di ma yong na phit pye Tengkara doga tisa be shushu elo. Edi ashuga yonan pipye tengkara doga tisa senyegu. Tibulu kana wa shukaina. Odemola. Yogulu hu deyari jaya tangaine sura. No, hu nganai chau nai shenai senai. Ta puinde vide suye. Mahabele nai bong tongze taine lushi. Mahabele bong nai bong tongze. Mahabele nai bong nasakuna nai. Mahabale naibong nasele nai, puin de vidishi. No? Ella lucidi netwara. Sisi. Ello. A good yogi logo de atangane, the naiani, nana, jaja tangana. Babulu jaja tangane de le suye. No yogi logo. Yogi logo, balu jaja tangane le suye. Kayiga toga senyedi. Kayiga toga senyedi. No, I kaiga doga senye digu, tibulu. No, tibulu, chongulu. Ti, naishi di tangainabu. Naishi tangaine sura di, nyan pipu tangaina. What people? Nyan pipu tangaina. Then I tene, a chain and then I tenechi. Do the la. Say the then I tenane, then I tenabeabu nyinwal. Nanai ya donai, lenai, anai, nai do tainwaro. Edima tati ari, wuria ari, tamari ari, kaunado, nyani pimalaula. Tanai ya tane city, a segu, kusegu panu ya. Asega hu yo di yo, tonsenza, nosenza, tombe, no dune, tanai ya piedware. Oremola. The jokaiga doga, wurena doma, choa musunai. Chonen on yan chiba. Nai shi tane de agajaro, edima tati a, wuria a. Tamadi Adi Magomula. At the dia, Wudia are, Madame Tamadi are, Nya Adi Gomulu. Taman Yanye the Tepulu. Taman Yanye Adidi Tubulu. Taman Yanye Punimulu. Tisa Nya Alene Yabi. Nyanye Tubabulu. Tangaina. Oremola. Yava Dewa Nyana Madaya Bade Dedi Madaya. Yawa dewa nyana madaya badi dedi madaya dedi barandire naro ma ho dhare de aroga. Hoi kana ma shuni de kana ngawa yung nam chibye dengara duga de ari gu shugay ne sura di.
တိပညာတို့ဘာကိုရှုခိုင်းတာပါဓာတ်ဖြစ်ဖြစ်ရှုရုပ်ဖောက်ပြန်တဲ့ရုပ်တဘောဖြစ်ဖြစ်ရှုဝရဏခံစားတဲ့တဘောဖြစ်ဖြစ်ရှုစိတ်တဘောအတိဖြစ်ဖြစ်ရှုကာယဝရဏစိတ်ဓာတ်ဓမ္မမိမိတို့တဘောကြရမိမိတို့စိုက်ညင်တဲ့မိမိတို့တိုက်ညင်တဲ့တရားကိုဧကောဓမ္မအားထုတ်လာရင်တတိပညာတွေမတိုးပွားဘူးလားတိုးပွားပါဘူးခင်ဗျာတရားကြီးထိုင်ခိုင်းနေဆိုတော့နာအောင်ချိန်အောင်ဆင်းရဲတွေတိအောင်ဒုက္ခတွေရောက်အောင်ထိုင်ခိုင်းတာလားဉာဏ်တွေတိုးပွားဖို့ထိုင်ခိုင်းတာလားဉာဏ်တွေတိုးပွားပါမယ်ဩတတိပညာတွေတိုးပွားမလားဘူးလားတိုးပွားပါဘူးဩယာဝတိဝါယာဝတိဝါညာနာယပရိဒေတိမတ္တယာတဲ့တတိတွေတိုးပွားဖို့ဟောဒီတရားတွေအားထုတ်တာပညာတွေအတိဉာဏ်တွေမြင့်ပြီးဓမ္မဉာဏ်တွေပွင့်ပြီးတော့တစ္ဆာဉာဏ်ဆိုတဲ့ဉာဏ်အတိတွေရဖို့လို့ယောဂီတို့တရားကြာကြာလေးထိုင်ခိုင်းတာဆင်းရဲအောင်ဒုက္ခရောက်အောင်ထိုင်ခိုင်းတာမဟုတ်ဘူးတရားကြည့်ရတဲ့ဆိုဆင်းရဲသွားသလားဒုက္ခရောက်သွားသလားလူတွေပင်ပန်းသွားသလားရုပ်တွေနွမ်းသွားဆင်းရဲသွားသလားဆင်းရဲပါဘူးဟောတတိယတွေတမာတိအားကောင်းရင်ဟုတ်တယ်မလားဓမ္မဉာဏ်တွေတက်မလားဘူးလားတက်လာလို့ရှိရင်အဲ့ဒီမှာဖြစ်ပြဆိုတဲ့သင်္ခါရအကျိုးတရားဒုက္ခဘောကနေပြီးတော့လောဘဒေါသမောဟဆိုတဲ့အကြောင်းကိလေသာတွေဖြစ်ပါကိလေသာအမှုတွေငြိမ်းမသွားဘူးလားငြိမ်းပါဘူးအဲ့ဒီငြိမ်းနေတဲ့ကိလေသာငြိမ်းနေတဲ့နေရာပါလေနိဗ္ဗာန်ပဲဒါဘုန်းကြီးခဏခဏဟောတယ်အကျယ်မောတော့ဒါကြောင့်အရှင်သာရိပုတ္တရာကိုပရပတ်တော်ကမြည်တယ်ငါအရှင်သာရိပုတ္တရာနိဗ္ဗာန်ဆိုတာပါတယ်ငါအရှင်ပရပတ်နိဗ္ဗာန်ဆိုတာရာဂငြိမ်းတာဒေါသငြိမ်းတာမောဟငြိမ်းတာနိဗ္ဗာန်ပဲမဟုတ်ဘူးလားအခုလဲယောဂီတို့ဖြစ်ပြတင်္ခါရဒုက္ခသစ္စာဆင်းရဲဆိုတဲ့အကျိုးတရားကိုရှုနေတာဒီဖြစ်ပေတင်္ခါရဒုက္ခအကျိုးတရားကြီးချုပ်သွားအောင်ဆုံးသွားအောင်ရှုတာမဟုတ်ဘူးဒါအကျိုးတရားကြီးဆရာတော်ကြီးကဆရာတော်ကြီးပြောတယ်ဒီအကျိုးတရားကြီးကိုမရှုနဲ့တဲ့ဒီအကျိုးတရားကြီးရှုနေရင်ဘယ်မှာဆုံးတယ်လဲဘယ်မှာချုပ်တယ်လဲတင်ငန်ကုန်းကြောင်မှာချုပ်တာဟုတ်လားအဲ့ဒီမှာအရှုခံဖြစ်ပြယုံနာတင်္ခါရဒုက္ခသစ္စာဒီအကျိုးတရားလားအကြောင်းတရားလားအကျိုးတရားကြီးဒီအကျိုးတရားကြီးကချုပ်ပါ့မလားဘုရားတွေအားထုတ်နေကြကြပြီချုပ်ရလားချုပ်ပါလားဘယ်ချုပ်မလဲ तू อ่ะဘာလဲအကျိုးတရားကြီးတင်ညာကုန်းရောက်มาချုပ်တာလူတေมาချုပ်တာဟုတ်တယ်မလားเนาะနိရောဓတမဘာဝင်စားရင်ချုပ်တယ်ဖလားတမဘာဝင်စားရင်ချုပ်တယ်နိဗ္ဗာန်ရောက်ရင်ချုပ်တယ်တင်္ခါရတိတ္တနိရောဓချုပ်သွားပြီဒါပေမဲ့ရောဂရောဂချုပ်တယ်လားမချုပ်ဘူးဒါကြောင့်ကျေးဇူးရှင်တဲငူဆရာတော်ဘုရားကြီးကပါပြောလဲဟောဒီယုံနာယုတ်ဖောပြန်ပြည့်ဝေဒနာခံစားပြည့်ဖြစ်ပြတင်္ခါရဒုက္ခသစ္စာအကျိုးတရားကြီးအဲ့ဒီအကျိုးတရားအကြောင်းကိုချုပ်အောင်ရှုပါတဲ့လောဘဒေါသမောဟဆိုတဲ့ခိလေသာအကြောင်းတွေချုပ်အောင်ရှုပါဒါပြင်ဖြစ်ပြတင်္ခါရဒုက္ခအကျိုးတရားကြီးနာသာကြီးတင်းသာကြီးကြိုက်သာကြီးပူရာကြီးစရဲ့ဆင်းရဲကိုချုပ်အောင်ရှုခိုင်းတာလားခိလေသာချုပ်အောင်ရှုခိုင်းတာခိလေသာချုပ်အောင်ရှုခိုင်းတာပါဘုရားအဲ့တော့ခန္ဓာကိုယ်ကဖြစ်ပြဆိုတဲ့တင်္ခါရဒုက္ခအကျိုးတရားကြီးကိုအဲ့ဒီအကျိုးကြီးကိုတည်အောင်တတ်လို့ရပါလားမရပါဘူးဒါဖြင့်ဒီဖြစ်ပြဆိုတဲ့တင်္ခါရဒုက္ခအကျိုးတရားဘောကအကြောင်းဆိုတဲ့လောဘဒေါသမောဟဆိုတဲ့ကိလေသာကိုတတ်တာဒီဖြစ်ပြတင်္ခါရဒုက္ခအကျိုးတရားကိုရှုရဆိုတာတခြားတတ်တာလားကိလေသာတတ်တာလားကိလေသာတတ်ပါဘူးဒါလည်းဒါကိလေသာတတ်တာအခုဆယ်ရက်ရှိသွားပြီနော်ကိုယ့်ရဲ့ထူနေတဲ့ကိလေသာကြီးဘလောက်ပါသွားတယ်လဲဘလောက်ယော့လာတယ်လဲဘလောက်ပါသွားတယ်လဲဒါယောဂီတို့ရဲ့အာထုတ်တဲ့ဉာဏ်ပေါ်မှာမူတည်ပြီးတော့တချို့တရင်ကကိလေသာတွေထူရာကနေပြီးတော့ရော့သွားတယ်ရော့ရာကနေပါသွားတချို့ကလည်းဝိခမနာထူရာကနေပြီးတော့ပါသွားတယ်ရော့သွားတယ်အဲသမုတ်စေတာကြာရင်တော့မဲ့နဲ့အတေတက်လိုက်ရင်တော့ကိလေသာချုပ်သွားပြီအဲကိလေသာချုပ်သွားပြီသောတာပတိမကဒိဋ္ဌိနဲ့ဝစီကိစ္စကိလေသာကိုမဲ့နဲ့အတေတက်လိုက်လို့လုံးဝအကျွင်းမဲ့မရှိတော့ဘူးဒိဋ္ဌိနဲ့ဝစီကိစ္စဒီချုပ်သွားပြီတေးသွားပြီဆိုရင်တော့ယောဂီတို့ကမဟာသောတာပန်ကြီးဖြစ်ပြီအဲ့တော့အခုကဖြစ်ပြတင်္ခါရဒုက္ခသစ္စာကိုညာနဲ့အမှန်နဲ့အမှန်သိနေတဲ့အခါမှာကိလေသာတရင်ကငြိမ့်နေတာကြာကြာထားနေရင်ဝိခမနာကြာကြာလေးငြိမ့်နေအဲ့တော့ဟိုကကိလေသာတွေချုပ်သွားတာကပါလေအစ္ဆန္ဒဝိရကချုပ်သွားပြီရောဒီလိုအခုဒီဖြစ်ပြတင်္ခါရဒုက္ခသစ္စာဆင်းရဲကိုဆင်းရဲမှဝိပဿနာညာနဲ့ငြိမ့်နေတဲ့ချိန်မှာခရဝိရကတခဏလေးချုပ်တာဘာကြောင့်လဲဒီခန္ဓာဖြစ်ပြတင်္ခါရဒုက္ခသစ္စာဆင်းရဲကိုဆင်းမှငြင်းနေရာကတတ်မဲ့သေးလားတတ်မဲ့သေးလားမတတ်မဲ့တော့ဘူး
မတတ်မဲ့တော့ဒါကချုပ်မသွားဘူးလားဩဝိရာကချုပ်သွားပြီဝိရာကောတိမဲ့ကောအဲ့ဒီရာကချုပ်သွားသည်မဲ့တရင်ကချုပ်ရင်တရင်ကမဲ့ဒါဆက်စိုးကြီးမတက်ကဟောသွားဒါကြောင့်ဖြည်းဖြည်းတင်္ကာရဒုက္ခသစ္စာကိုညာနဲ့တမာဒိဋ္ဌိညာနဲ့အမှန်မြင်အမှန်သိနေတဲ့အချိန်ကမှယောဂီတို့အဲ့ဒီမှာရာကဆိုတဲ့ကန့်ညင်မှုတရားသည်မလာတော့ဘူးပါလေဝိရာကအဲ့ဒီဝိရာကသည်ပါလေဣဇန္တဝိရာကခယဝိရာကဣဇန္တဝိရာကသည်ဝိရာကောတိမဲ့ကောမဲ့နဲ့အတေတတယ်လို့ချုပ်သွားတာအဲ့ဒါနိဗ္ဗာန်ဒါတောတပတိမဲ့နဲ့ကြာသွားမယ်အဲ့တော့ခယဝိရာကခယဝိရာကကဒိဋ္ဌိနဲ့ဝစီကိစ္စသည်တထင်ကကုံပြောက်ချုပ်ငြိမ်းနေတဲ့သဘောလေးဖြစ်ပြတင်္ကာရဒုက္ခသစ္စာကိုယောဂီတို့ရုပ်ဖောပြန်ပြည့်ဝေဒနာခံစားပြည့်ဖြစ်ပြတင်္ကာရဒုက္ခသစ္စာဆင်းရဲကိုညာနဲ့အမှန်မြင်အမှန်သိနေတာတမာဒိဋ္ဌိညာနဲ့အမှန်မြင်အမှန်သိနေတဲ့စိတ်တခဏမှာယောဂီတို့ရဲ့ရှုစိတ်မှာနော်အဲ့ဒီမှာဒိဋ္ဌိနဲ့ဝစီကိစ္စဒီရှင်ကိုမရတဲ့အတွက်တရင်ကချုပ်သွားတာတရင်ကငြိမ်းသွားတာကိုခရဝိရာကဒါတရင်ကနှိပ်ပါတခဏကုံသွားတဲ့ချုပ်ငြိမ်းသွားတဲ့တဘောဣဇန္ဒဝိရာကတမုတ်စေတာချုပ်သွားတော့ဒါနှိပ်ပါကိုရသွားအလုံးရှင်းရလားရှင်းပါပါဒါကြောင့်မို့လို့ယောဂီတို့ကိုဆရာတော်ကြီးဟောနေတာအဲ့တော့ရုပ်ဖောပြပြဝေဒနာခံစားပြအဲ့တော့ဖြစ်ပြယုံနာသင်္ခါရဒုက္ခတစ္ဆာအဲ့သင်္ခါရဒုက္ခတစ္ဆာဆင်းရဲကိုဆင်းရဲအမှန်သိသွားတော့အဲ့တော့ဖြစ်ပြသင်္ခါရဒုက္ခတစ္ဆာဆိုတဲ့ဆင်းရဲဆိုတဲ့အကျိုးတရားကအကြောင်းဆိုတဲ့လောဘဒေါသမောဟဆိုတဲ့ခိလေသာတိငြိမ်းသွားပြီတဲ့ဆရာတော်ကြီးကအဲ့လိုဟောတာမနေ့ကရှုွက်တဲ့မှာအဲ့ခါကျတော့ဝိပဒနာယခိလေသာတရင်ကဝတိနပဟိယံတိဝိပဒနာယဝိပဒနာစိတ်ဝိပဒနာဉာဏ်တိကိလေသာလောဘဒေါသမောဟဆိုတဲ့ကိလေသာတို့ကိုတရင်ကဝတိနတရင်ကအစွမ်းအားဖြင့်ပီယံတိပယ်သွားတာဘာလို့မြင်လို့ပယ်တာလဲရုပ်ဖောက်ပြန်ပြည့်ဝေဒနာခံစားပြည့်ယုံနာဖြစ်ပြည့်တင်္ခါရဒုက္ခသစ္စာဆင်းရဲကိုဆင်းရဲမှအမှန်နဲ့အမှန်သိသွားလိုက်တဲ့အခါကျတော့ယောဂီတို့ရဲ့အဲ့ဒီဖြစ်ပြည့်တင်္ခါရဒုက္ခသစ္စာဆင်းရဲကိုဆင်းရဲမှရှုနေတဲ့ရှုစိတ်ကလေးယောဂီတို့ရဲ့သိစိတ်ကလေးမှာလောဘဖြစ်ခွင့်ရသေးလားမရပါဘူးဒေါသဖြစ်ခွင့်ရသေးလားမရပါဘူးမောဟဖြစ်ခွင့်ရသေးလားမရပါဘူးလောဘဒေါသမောဟငြိမ်းမသွားဘူးလားငြိမ်းပါဘူးအဲ့ဒီလောဘဒေါသမောဟဆိုတာတခြားလားကိလေသာလားကိလေသာအဲ့ဒီကိလေသာဆိုတာအပူလားအေးလားမဟုတ်ပါဘူးအဲ့ဒီအပူလေးငြိမ်းပြီးတော့မသွားဘူးလားအဲ့ဒီငြိမ်းတာဒီပါလေနိရောဓပါပါလိမ့်နိရောဓဆိုတာတခြားလားနိဗ္ဗာန်လားနိဗ္ဗာန်ဩနိဗ္ဗာန်ဒါကြောင့်ဖြစ်ပြတင်္ခါရဒုက္ခသစ္စာဆိုတာလေဆရာတော်ကြီးကခန္ဓာမှာရှိတယ်ဒုက္ခဖြစ်ကြောင်းတမှုတရားဆိုတဲ့လောဘဒေါသမောဟဆိုတဲ့ဟောဒီတမှုတရားသစ္စာဖြစ်ပြတင်္ခါရဒုက္ခကအကျိုးတရားအဲ့ဒီအကျိုးကအကြောင်းပြန်တော့လောဘဒေါသမောဟဆိုတဲ့အဲ့ဒီလောဘဒေါသမောဟဆိုတဲ့ကိလေသာအကြောင်းနေမဖြစ်ဘူးလားဖြစ်ပါဘူးအဲ့ဒါအကြောင်းအဲ့ဒီအကြောင်းကသစ္စာဖွဲ့လို့တမှုတရားသစ္စာအဲ့ဒီတမှုတရားသစ္စာကဟောခန္ဓာမှာမရှိဘူးလားရှိပါတယ်ခန္ဓာမှာမရှိဘူးလားရှိပါတယ်အဲ့ဒီတော့လောဘဒေါသမောဟချုပ်သွားတဲ့ငြိမ်းသွားတဲ့နိရောဓတစ္ဆာဆိုတဲ့နိဗ္ဗာန်ရောခန္ဓာမှာမရှိဘူးလားရှိပါတယ်ဗျာအဲ့ဒီဆင်းရဲချုပ်ငြိမ်းချောင်ဖြစ်တဲ့ဖြစ်ပြတင်္ခါရဒုက္ခတစ္ဆာကိုဆင်းရဲကိုဆင်းရဲအမှန်သိနေတဲ့တမာဒိဋ္ဌိဆိုတဲ့ညာမက္ခတစ္ဆာဆင်းရဲချုပ်ငြိမ်းရအကျင့်ကောင်းအမှန်ဆိုတဲ့မက္ခတစ္ဆာတရားရောခန္ဓာမှာမရှိဘူးလားရှိပါတယ်ဗျာဒါကြောင့်ဆရာတော်ဘုရားကြီးကနော်နိဗ္ဗာန်ဆိုတာအပြင်မှာမရှာနဲ့ခန္ဓာမှာရှာနိဗ္ဗာန်ကိုသိခြင်းရင်ခန္ဓာမှာကြည့်တယ်ဟုတ်လားဟောဒီခန္ဓာမှာကြည့်ခန္ဓာမှာကြည့်လိုက်တဲ့အခါကျတော့ခန္ဓာမှာဖြစ်ဖြစ်တင်္ခါရဒုက္ခသစ္စာဆင်းရဲကိုဆင်းရဲမှညာနဲ့အမှန်နဲ့အမှန်သိလာရင်တဲ့အကြောင်းဆိုတဲ့လောဘဒေါသမောဟဆိုတဲ့ကိလေသာအကြောင်းတွေငြိမ်းသွားပြီကိလေသာအကြောင်းတွေငြိမ်းသွားပြီကိလေသာအကြောင်းတွေငြိမ်းသွားတဲ့အတွက်အကြောင်းနေငြိမ်းသွားတော့အကျိုးရောငြိမ်းမသွားဘူးလားငြိမ်းပါဘူးဗျာအဲ့တော့လောဘငြိမ်းသွားရင်ငါဒီဘဝကနေရှူရလို့လောကကြီးကထွက်ခွာပြီးတည်သွားပြီဆိုရင်ပြိဋ္ဌခန္ဓာ၅ပါးဒုက္ခတစ္ဆာဆိုတဲ့အကျိုးတရားရပါဦးမလားမရပါဘူးဒေါရခန္ဓာ၅ပါးနော်ဒေါရစိတ်နဲ့တည်သွားရင်ဟောဒီမှာငရဲမှာခန္ဓာ၅ပါးဒုက္ခတစ္ဆာဆိုတဲ့အကျိုးတရားရပါဦးမလားမရပါဘူးဟောဒီမှာမောဟမောဟဆိုတဲ့ကိလေသာချုပ်သွားရင်ဒီဘဝကနေရှူရလို့လောကကြီးကထွက်ခွာသွားရင်တောင်ဘဝမှာတိဋ္ဌာန်ခန္ဓာ၅ပါးဒုက္ခတစ္ဆာရပါဦးမလားမရပါဘူး။ဟောဖြည့်ဖြည့်သင်္ခါရဒုက္ခတစ္ဆာဆိုတဲ့
အကျိုးတရားကအကြောင်းဆိုတဲ့လောဘဒေါသမောဟဆိုတဲ့အဲ့ဒီကိလေသာတရားတွေဆရာတော်ကြီးရဲ့နောက်စကားတော်တရားတော်ကလောဘဒေါသမောဟဆိုတဲ့အကုသိုလ်စိတ်တသင်္ခါရအကြောင်းတွေချုပ်သွားပြီအကြောင်းတွေချုပ်တော့အကျိုးတွေချုပ်မသွားဘူးလားချုပ်သွားပါဘူးအကြောင်းတွေငြိမ်းတော့အကျိုးတွေငြိမ်းမသွားဘူးလားအကြောင်းအကျိုးငြိမ်းတာဒီတခြားလားနိရောဓလားနိရောဓဆိုတာတခြားလားနိဗ္ဗာန်လားအေးအဲ့ဒီတရင်ကနိဗ္ဗာန်တရင်ကနိဗ္ဗာန်ငြိမ်းအေးချမ်းသာတဲ့အတိလေးအဲ့ဒီအတိလေးနဲ့တေးသွားရဲ့နော်ငရဲတလေးစားပိတ်တာအတူရယ်ဆိုတဲ့အပယ်လေးပါအပယ်မိငြိမ်းမသွားဘူးလားငြိမ်းပါဘူးအပယ်မိငြိမ်းသွားတယ်ဒါဆရာတော်ရဲ့ရှိခွက်ဟုတ်တယ်မလားဒီနေ့ယောဂီတို့ဆရာရဲ့အသေးစားအထုတ်တဲ့အခါကျတော့ယောဂီတို့ဓမ္မညာဓမ္မညာနေတနေ့တဲ့နေ့အတိတွေတိုးတိုးလာအတိတွေပြောင်းပြောင်းလာတယ်အတိတွေတိုးတိုးလာတယ်တစင်းနဲ့တစင်းဓမ္မညာရည်တွေမြင့်လာတယ်ဓမ္မအသီးတွေဓမ္မညာတွေတိုးပြီးတော့ဓမ္မညာတွေပွင့်လာတယ်ဓမ္မညာအလင်းတွေရလာတော့တစ္ဆာညာဆိုတဲ့ယောဂီတို့သိမသွားဘူးလားသိပါပါဘူးဒါဆရာတော်ကြီးရဲ့ရှုခွက်ဒါတစ္ဆာရှုခွက်အကြောင်းအကျိုးရှုခွက်ဒါဆရာတော်ကြီးရဲ့ရှုခွက်ဆရာတော်ကြီးရဲ့စကားတော်တရားတော်အကြောင်းအကျိုးရှုခွက်အဲ့တော့ရှုလိုက်တဲ့အခါကြားလိုက်တဲ့အခါကျတော့ဒီဖြစ်ဖြစ်တင်္ခါရဒုက္ခတစ္ဆာဆိုတဲ့အကျိုးကနေပြီးအကြောင်းတွေငြိမ်းမသွားဘူးအော်လောဘဒေါသမောဟဆိုရဲကိလေသာအကြောင်းတွေငြိမ်းမသွားဘူးလားငြိမ်းပါဘူးအကြောင်းတွေငြိမ်းသွားတော့အကျိုးတွေငြိမ်းမသွားဘူးလားငြိမ်းသွားတယ်ဒါကြောင့်ဖြစ်ဖြစ်တင်္ခါရဒုက္ခသစ္စာသည်အဲ့ဒါပါလေအကျိုးတရားဟုတ်တယ်မလားဖြစ်ဖြစ်တင်္ခါရဒုက္ခသစ္စာအဲ့ဒုက္ခသစ္စာသည်ဘယ်မှာရှိတယ်လဲခန္ဓာမှာရှိတယ်အဲ့ဒီအကျိုးတင်္ခါရဒုက္ခသစ္စာကနေပြီးတော့အကြောင်းဆိုရဲလောဘဒေါသမောဟဆိုတဲ့အဲ့ဒီအကြောင်းဒီတစ္ဆာဖွဲ့လို့တမှုတရားတစ္ဆာဘာတစ္ဆာပါလိမ့်တမှုတရားတစ္ဆာပါဗျာအဲ့ဒုက္ခဖြစ်ကြောင်းတမှုတရားတစ္ဆာဆိုတဲ့တရားဒီဘယ်မှာရှိတာလဲခန္ဓာမှာရှိတာခန္ဓာမှာရှိတယ်အဲ့ဒီရောဖြစ်ဖြစ်သင်္ခါရဒုက္ခဆိုတဲ့အကျိုးတရားပေါ်ကเนาะအကြောင်းဆိုတဲ့တရားတွေလည်းချုပ်သွားပြီးလောဘဒေါသမောဟဆိုတဲ့အကြောင်းတမှုတရားလည်းချုပ်သွားပြီးအကြောင်းတမှုတရားချုပ်သွားတော့အကျိုးဒုက္ခတစ္ဆာရပါဦးမလားအကြောင်းတွေချုပ်လို့အကျိုးတွေချုပ်မသွားဘူးလားချုပ်ပါဘူးအကြောင်းတွေငြိမ်းလို့အကျိုးတွေငြိမ်းမသွားဘူးလားအဲ့ဒီအကြောင်းတွေချုပ်လို့အကျိုးတွေချုပ်သွားတာအကြောင်းငြိမ်းလို့အကျိုးတွေငြိမ်းသွားတာကနိရောဓတစ္ဆာနိရောဓတစ္ဆာဆိုတဲ့နိဗ္ဗာန်ဒီပယ်မှာရှိတယ်လေခန္ဓာမှာရှိတယ်အဲ့ဒီနိဗ္ဗာန်ရောက်ကြောင်းဖြစ်ပြတင်္ခါရဒုက္ခတစ္ဆာကိုအမှန်နဲ့အမှန်သိနေတဲ့တမာဒိဋ္ဌိဉာဏ်ဒီပယ်မှာရှိတယ်ခန္ဓာမှာရှိတယ်ဆက်တော်ကြီးမဟုတ်ဘူးလားခန္ဓာပฏิပတ္တမေวะခန္ဓာနိဗ္ဗာန်ခန္ဓာပฏิပတ္တမေวะနိဗ္ဗာန်နိဗ္ဗာန်ဒီဖြစ်ပြတင်္ခါရဒုက္ခတစ္ဆာတို့ရဲ့ချုပ်ရနိဗ္ဗာန်ဒီခန္ဓာပฏิပတ္တမေวะဖြစ်ပြဟုတ်လားခန္ဓာဖြစ်ပြနှင့်စက်နေတော့တရားတည်တာလည်းဟောသည်ဖြစ်၏အဲ့တော့နိဗ္ဗာန်ဆိုတာဒီပါလေဟုတ်ดิเนาะခန္ဓာ၅ပါးဖြစ်ပြက်ဆက်နေတဲ့တရားယုံနာဖြစ်ပြက်တင်္ခါရဒုက္ခတစ္ဆာနဲ့ဆက်နေတဲ့တရားဖြစ်ပြက်ဆိုတဲ့တင်္ခါရဒုက္ခတစ္ဆာမှမမြင်ရင်ဖြစ်ပြက်ဆုံးသွားတယ်ဖြစ်ပြက်ငြိမ်းသွားတယ်တင်္ခါရတိတံနိရောဓောဆိုတဲ့နိဗ္ဗာန်ကိုမြင်မှာမမြင်ပါဘူးဗျာမမြင်မျက်ညာဖုံညာရပါမရပါဘူးမျက်ညာဖုံညာမှမြင်နိဗ္ဗာန်ရပါမရပါဘူးဒါပေမဲ့နိဗ္ဗာန်ဆိုတာဖြစ်ပြက်နားမှာရှိတယ်ဒါသူရှင်းလို့ရမှာလေဟုတ်လားခန္ဓာ၅ပါးဖြစ်ပြရဲ့အဆုံးမှာဘာရှိတယ်လဲနိဗ္ဗာန်ရှိတယ်ဗျာယုံနာဖြစ်ပြရဲ့အဆုံးမှာဘာရှိတယ်လဲနိဗ္ဗာန်ရှိတယ်ဗျာအေးဒါကြောင့်မို့လို့အဲ့ဒီအဆုံးကိုမြင်အောင်ကြည်လို့ဆရာတော်ဘုရားကြီးကခေါ်တာဟိုတနေ့ကခေါ်ပြီယုတ်တရားတွေပြောင်းလဲယုတ်တရားတွေပြောင်းလဲဖောက်ပြနေတဲ့ရုပ်စင်လေးတွေမှာဟုတ်လားမှာဖြစ်ပြီးတော့ပြက်တယ်ပြက်ပြီးတော့ဖြစ်တယ်အပြက်နဲ့အဖြစ်ကြာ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 အဲ့ဒါဒါတဘဆိုးအောင်လိုက်ရုပ်ဖောက်ပြန်လဲရုပ်တွေဖောက်ပြန်တဲ့ဘောဆိုးအောင်ရှူဝရဏနာပြတ်ကိုဆိုးအောင်ရှူအဲ့ဒီအဆုံးရှူတော့မှအဲ့ဒီဒါတဘဖြစ်ပြက်တင်္ခါရအဆုံးနိဗ္ဗာန်ရုပ်ဖြစ်ပြက်တင်္ခါရအဆုံးနိဗ္ဗာန်ဝရဏခံစားဖြစ်ပြက်တင်္ခါရအဆုံးနိဗ္ဗာန်ဖြစ်ပြက်တင်္ခါရမှမမြင်မဲနဲ့ဖြစ်ပြက်တင်္ခါရဆုံးတဲ့နိဗ္ဗာန်ရပါမယ်ဒါကြောင့်ယောဂီတို့မူလကျေးဇူးတော်ရှင်တိုင်းဟူဆရာဘုရားကြီးကအဆုံးကြည့်ဆိုတာအရှုကံနော်အရှုကံတင်္ခါရအရှုကံတင်္ခါရယုံနာဖြစ်ပြတည်းရဲ့အဆုံးကိုကြည့်တယ်ဆိုတာနိဗ္ဗာန်ကိုမြင်အောင်ကြည့်ခိုင်းတာရှင်းရလားမှန်ပါတယ်
ဒါကြောင့်နိဗ္ဗာန်ဆိုတာဒီအပြင်မှာရှိတာလားခန္ဓာမှာရှိတာနိဗ္ဗာန်ကိုသိခြင်းရင်အပြင်မှာကြည့်ရမှာလားခန္ဓာမှာကြည့်ရမှာခန္ဓာဆိုပြီးတော့လည်းပဲဟုတ်လားဟောဒီမှာခန္ဓာ၅ပါးဖြစ်ပြရဲ့အနာမှာကပ်ပြီးတော့ဖြစ်ပြကိုမြင်သွားရဲ့ဖြစ်ပြဆုံးမသိဘူးလားဖြစ်ပြမြင်မှာဖြစ်ပြဆုံးတာလေးကိုမသိဘူးလားသိပါဘူးသိသွားပြီအဲ့ဒီဖြစ်ပြဆုံးတာပါလဲဆိုရင်တော့ယုံနာဖြစ်ပြတင်္ခါရဆုံးတာဒီတင်္ခါရတိတံနိရောဓောဆိုတဲ့နိဗ္ဗာန်ပဲဒါကြောင့်နိဗ္ဗာန်ဒီဖြစ်ပြကဲအနာမှာရှိတယ်ဖြစ်ပြဆုံးတဲ့နေရာမှာနိဗ္ဗာန်ရှိတယ်လို့ယောဂီတို့တူရှင်းတူရင်းအားဖြင့်မှတ်ထားတော့ကဲရှင်းရလားရှင်းပါပါဒါကြောင့်ဒီကနေ့ဘုန်းကြီးတို့ရဲ့မြတ်ဗုဒ္ဓရဲ့တဝကကြီးတပါးဖြစ်တဲ့မူလပထမကျေးဇူးတော်ရှင်အနန္တကိုရင်ကျေးဇူးတော်ရှင်တိုင်းကူဆရာတော်ဘုရားကြီးရဲ့ခန္ဓာကိုယ်တို့ညာမြင်ဝိပဿနာလက်ဖြင့်ကျင့်စဉ်တရားတွေကိုဒီကနေ့ဩဒီမှာကြောပရောမြို့တိုင်းကူဝိပဿနာကမ္မထံရိတ်တာ၃ရက်၂ချိန်မြောက်တင်းညာကာလနော်ဆယ်ရက်အဋ္ဌာမှာယောဂီတို့ဆရာတော်ဘုရားကြီးရဲ့စကားတော်တရားတော်အရာကိုယ်ခန္ဓာရှိကိုကိုယ်ဉာဏ်နဲ့ကြည့်လိုက်တော့ခန္ဓာ၅ပါးဖြစ်ဖြစ်သင်္ခါရဒုက္ခသစ္စာတွေကိုဉာဏ်နဲ့အမှန်မြင်အမှန်သိပြီးတော့ဩဖြစ်ဖြစ်သင်္ခါရအဆုံးမှာနိဗ္ဗာန်ရှိပါသလားသင်္ခါရတိတံနိရောဓောဆိုတဲ့ဖြစ်ဖြစ်အဆုံးမှာနိဗ္ဗာန်ရှိပါသလားလို့ယောဂီတို့သိမသွားဘူးလားသိပါပါဘုရားဒါပဲဒါကြောင့်ယောဂီတို့ဆရာတော်ကြီးရဲ့စကားတော်တရားတော်ကခန္ဓာနိဗ္ဗာန်ဒီနိဗ္ဗာန်ဆိုတာဒီအပြင်မှာမရှိဘူးအပြင်မှာမရှာနဲ့အပြင်မှာရှာရင်နိဗ္ဗာန်မတွေ့ဘူးနိဗ္ဗာန်ကိုတွေ့ခြင်းရင်ခန္ဓာမှာရှာနိဗ္ဗာန်ဆိုတာဒီခန္ဓာမှာရှိတယ်ခန္ဓာမှာရှိပြီညာတော့လေဥပစာအပြင်ပြောရပေမဲ့ခန္ဓာဖြစ်ပြရဲ့အဆုံးမှာနိဗ္ဗာန်ဒီရှိတယ်တဲ့ဒါကြောင့်ခန္ဓာနိရောဓောနိဗ္ဗာန်ဟုတ်တယ်မလားကဲဒီကနေ့ကဆရာတော်ဘုရားကြီးရဲ့နော်ဒါနိဗ္ဗာန်ရှင်းတာဟုတ်တယ်မလားဒီကနေ့ယောဂီတို့ကိုဘုန်းကြီးပြောနေတာကဆရာတော်ဘုရားကြီးရဲ့ခန္ဓာကိုယ်တွေညာမြင်ဒါနိဗ္ဗာန်ရှင်းတာလေးကိုယောဂီတို့ကိုသိပါစေဆိုပြီးတော့ပရိယအရှိနဲ့ဟောဒီပရိယကပြောတဲ့အတိုင်းပရိပတ်လုံငန်းကိုယောဂီတို့ရဲ့ဟောဒီမှာစာအမရှိနေတဲ့နော်စာမအရှိတွေဘုန်းကြီးတို့ကကြည့်လို့စာမသိလာတဲ့ပရိယအတိအနေယောဂီတို့ရဲ့ခန္ဓာမှာယောဂီတို့တိတဲ့အတိုင်းကျင့်ဆိုတဲ့အကျင့်ကျင့်ပေါ်ရပထမဆုံးတိအောင်လို့တိပြီးရင်ကျင့်တာနဲ့ဟောဒီခန္ဓာ၅ပါးဖြစ်ဖြစ်တင်္ခါရဒုက္ခသစ္စာဆင်းရဲတွေတိမသွားဘူးလားတိပါပါကျင့်လို့တိတာလားမကျင့်ဘဲနဲ့တိတာကျင့်လို့တိတာပါဟောကျင့်လို့တိသွားတာကိုယ်တိုင်ကျင့်လို့ကိုယ်တိုင်တိဘာတိသွားလဲဖြစ်ဖြစ်တင်္ခါရဒုက္ခသစ္စာဟုတ်လားကိုယ်တိုင်ကျင့်လို့ကိုယ်တိုင်တိကိုယ်တိုင်ကျင့်လို့ကိုယ်တိုင်တွေ့ကိုယ်ပိုင်ညာနဲ့တွေ့ကိုယ်ပိုင်ညာနဲ့မြင်သွားတဲ့ဖြစ်ဖြစ်တင်္ခါရဒုက္ခသစ္စာကိုကိုယ်တိုင်ကျင့်လို့ကိုယ်တိုင်ညာနဲ့เนาะကိုယ်တိုင်ညာနဲ့တွေ့သွားပြီကိုယ်တိုင်ညာနဲ့မြင်သွားပြီကိုယ်တိုင်ညာနဲ့သိသွားပြီဒါကြောင့်ဖြစ်ဖြစ်တင်္ခါရဒုက္ခသစ္စာတို့ရဲ့ချုပ်ရာငြိမ်းရာမြတ်နိဗ္ဗာန်ကိုရနိုင်ရောက်နိုင်ကြပါစေလို့ဟောရင်ပြောရင်လည်းဘုန်းကြီးတို့ရဲ့ဒီကနေ့တရားဓမ္မရှင်းတာကိုနိဗ္ဗာန်ဆိုတာပါလေနိဗ္ဗာန်ဘယ်မှာရှာရမှာလဲဆိုတော့ဆရာတော်ဘုရားကြီးရဲ့စကားတော်တရားတော်တွေကိုဘုန်းကြီးကဓမ္မရှင်သာအနေနဲ့ဒါတရားဟောပြနေတဲ့ဓမ္မရှင်သာကိုဒီနေရာမှာပဲနေကုန်းကပအုပ်ပြီးတော့ဘုန်းကြီးတို့တရားဝဲသင်ကြပါမယ်တာတော်နှလုံးပြောတရားဓမ္မရှုမပွားများအထုတ်ကြကုန်တော့တန်ခါတော်ရှင်များသီလရှင်ဆရာလေးများမြေကောင်သားမြေကောင်တဲမီယောဂီဘောင်သူတော်ကောင်းတို့တော်မေတင်သူတော်ကောင်းပေါင်းတို့ဒီအိမဓမ္မတည်တဲ့နာတင်္ခါရယုံနာတင်္ခါရဖြစ်ပြဒုက္ခသစ္စာတရားတွေကိုသိပြီးတော့ခန္ဓာ၅ပါးဖြစ်ပြဒုက္ခသစ္စာဆိုတဲ့အကျိုးတင်္ခါရဒုက္ခသစ္စာတို့ရဲ့ချုပ်ရာငြိမ်းရာအကြောင်းအကျိုးချုပ်ရာငြိမ်းရာဖြစ်တဲ့နိဗ္ဗာန်ကိုအကြောင်းအကျိုးချုပ်တဲ့နိဗ္ဗာန်ကိုယောဂီတို့ရဲ့အတိညာဖြင့်တာရောတရားထဲမှာရှုမှတ်ပွားများအာထုကြကုန်တော့ယဟန်ရှင်လူယောဂီပုံသူတော်ကောင်းတို့တုံးမေတင်သူတော်အပေါင်းတို့ဒီ
Iman dhamma dhide na, Iman dhamma dhide na, Nibhan shen na, Nibhan dhyaro miyaku dharita saunta japa gong lo, Dharita wa saunta japa gong di bhi yui, Bhavi dha shuma bhamya adhudo mu japa gong lo, Bhavi dha shuma bhamya adhudo na japa gong di bhi yui, Nibhan nam phi bhe tinkara, Dukha tisa duye choya nyaya, Phito nibhan gu, Tisi karo di menyam punyam bhi, Manzwa medwi yanai yaunai yabadi gondedi.